الحمد لله وكفى وسلام على عباده الذين اصطفى أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم كافها يا عين صاد ذكر رحمة ربك عبده زكريا إذ نادى ربه نداء خفيا قال رب إني وهن العظم مني واشتعل الرأس شيبا ولم أكن بدعائك ربي شقيا وإني خفت الموالي من ورائي وكانت امرأتي آكرا فهب لي من لدنك وليا صدق الله العظيم จิญโยลีဇာအတဲ့သာသနာတော်ကရှင်သူတော်စင်အပေါင်းတို့ခင်ဗျာကျွန်တော်ဒီပလီမာကုရ်အာန်တဖ်ဆီရ်ကိုဆူရာယူဆုဖ်နဲ့အစာပြုခဲ့တယ်အလ်ဟမ်ဒူလ illah အလ္လာဟ်ရှင်တောက်ဖစ်ပေးလို့လွန်ခဲ့တဲ့တပတ်အရင်ကဆူရာယူဆုဖ်ကတဖ်ဆီရ်ပြီးဆုံးသွားပြီဖြစ်ပါတယ်ဆူရာယူဆုဖ်ကကုရ်အာန်ကျမ်းတော်မြတ်ထဲမှာအတန်အသင့်ရှိတဲ့ဆူရာတစ်ပုဒ်လေးဖြစ်ဆူရာယူဆုဖ်ကတဖ်ဆီရ်ကိုကျွန်တော်တို့ပြုလုပ်ခဲ့တာဟာမရှိဘူးဆိုရင်လီလာကြော်လောက်တော့ကြာညောင်းခဲ့တယ်လေးစားအတင်မိတ်ဆွေညီနောင်များခင်များတိုးတော်လည်းပဲကျွန်တော်တင်ပြလိုက်တဲ့ဆူရာယူဆုဖ်ကတဖ်ဆီရ်မှာအများကြီးလိုအပ်ချက်တွေရှိကောင်းရှိနေနိုင်မှာပဲဘာကြောင့်လဲကုရ်အာန်တဖ်ဆီရ်ဆိုတာကနော်ပြည့်စုံအောင်တင်ပြဖို့ဆိုတာကအင်မတန်မလွယ်ကူတဲ့ကိစ္စတွေကတစ်ခုပဲအကယ်၍ကျွန်တော်ဆူရာယူဆုဖ်ကတဖ်ဆီရ်ပြီးသွားလို့နောက်တစ်ခေါက်ဆူရာယူဆုဖ်ပဲနောက်တစ်ကြိမ်တဖ်ဆီရ်ထပ်လုပ်ရင်လည်းပဲအရင်နဲ့မတူတဲ့အကြောင်းအရာအသစ်တွေပြန်ပြောပြီးလုပ်မယ်ဆိုရင်လည်းလုပ်လို့ရတယ်အကြောင်းအရာကကုံသွားမှာမဟုတ်ဒါကြောင့်လေကဘာပေါ်မှာတဖ်ဆီရ်ကျမ်းတွေဆိုတာကမရေမတွက်နိုင်အောင်များပြားလှလွန်းတယ်တဖ်ဆီရ်ကျမ်းတွေအာရဘီလိုမှာပဲကျမ်းရာနဲ့ချီပြီးရှိတယ်ဥရဒူလိုမှာလည်းကျမ်းရာနီးနီးရှိလာပြီနော်ဒီတိုင်းပဲတခြားဘာသာပေါင်းမြောက်များစွာမှာလည်းတဖ်ဆီရ်ကျမ်းတွေမရေမတွက်နိုင်အောင်ရှိကြအကယ်၍တဖ်ဆီရ်ဆိုတာကတစ်ခုတည်းနဲ့သာလုံလောက်မယ်ဆိုလို့ရှိရင်ဒီနေ့ကဘာပေါ်မှာကုရ်အာန်ကတဖ်ဆီရ်လက်တအုပ်ပဲရှိမှာပေါ့တကြမ်းပဲရှိမှာပေါ့တဖ်ဆီရ်တွေဟာမြောက်များစွာသောကျမ်းတွေရှိတယ်နော်ကျမ်းဆိုတာကတောင်ယုံတောင်ကျမ်းလေးတွေမဟုတ်ဘူးနော်ဥမာဖြစ်ကျွန်တော်တို့ကုရ်အာန်ကလူကြီးမင်းတို့တွေ့ရတယ်ကုရ်အာန်ကဒီ site အရွယ်ဒီအရွယ်အစားတို့ပေမဲ့တဖ်ဆီရ်ကျမ်းတွေဆိုတာကဒီလိုမျိုးအရွယ်အစားတကြမ်းကိုအုပ်ရည်20ရှိတာရှိတယ်အုပ်ရည်အစိတ်အုပ်ရည်30အတွေးတွေအဲ့ဒီလိုလောက်ထိရှိတာရှိတယ်ကျွန်တော်အရင်အပတ်ကကန်ခဲ့တဲ့စာအုပ်လေးရှိတယ်မာအာလီမူလ်အီရ်ဖန်လို့ခေါ်တယ်အဲ့ဒီစာအုပ်ကိုပြုစုတဲ့သူကဆိုဖီမော်လာနာအဗ်ဒူလ်ဟမီဒ်ဆာဝါတီလို့ခေါ်တယ်ဒီပုဂ္ဂိုလ်ကကုရ်အာန်တဖ်ဆီရ်ကိုရေးတယ်နော်မာအာလီမူလ်အီရ်ဖန်ဆိုတဲ့နာမည်နဲ့အတွေးပေါင်း20တတွေကဒီထက်ကြီးတယ်ဒီလောက်ထူတယ်နော်အတွေးပေါင်း20ရေးလိုက်နော်ဒီလိုမျိုးနောက်ထပ်ကုရ်အာန်တဖ်ဆီရ်ကျမ်းပေါင်းမြောင်များစွာရှိသေးတယ်တဖ်ဆီရ်ရူဟူလ်မာအာနီကိုကြည့်နော်အတွဲပေါင်း20နီးရှိတယ်တဖ်ဆီရ်အီဘ်နကဆီရ်ကိုကြည့်နော်အတွဲတွေအများကြီးရှိတယ်ဒီအတိုင်းပဲမြောင်များစွာသောတဖ်ဆီရ်ကျမ်းတွေဟာအတွဲတွေအများကြီးနဲ့ရှိကြဒါကြောင့်ဗာတိရလေကုရ်အာန်တဖ်ဆီရ်ဆိုတာကနော်မလုံလောက်သွားဘူးဘသူဘလောက်ပဲရေးလိုက်ဘသူဘလောက်ပဲတင်ပြလိုက်နော်ထပ်ပြီးတော့နော်ရေးမယ်ဆိုရင်လည်းထပ်ပြီးတင်ပြမယ်ဆိုရင်လည်းအကြောင်းအရာအသစ်တွေကထပ်ပြီးတော့ရှိနေအောင်ပါပဲလေးစားအတင်မိတ်ဆွေညီနောင်များခင်ဗျဒီတော့ဆူရာယူဆုဖ်ကတဖ်ဆီရ်ပြီးသွားတဲ့အခါမှာကျွန်တော်ဒီတစ်ပတ်မှာကြီးညာခဲ့တယ်ဆူရာမရီယမ်ကတဖ်ဆီရ်ကိုစားလိုက်နော်အင်ရှာအလ္လာဟ်ဆူရာမရီယမ်ကတဖ်ဆီရ်ကိုအစပြုရင်းနဲ့ဒီကနေပဲကုရ်အာန်ကို16ပါရာကနေစပြီးအနောက်ဘက်ကိုပြန်ဆက်ပြီးတော့သွားလိုက်လေးစားအတင်မိတ်ဆွေညီနောင်များခင်ဗျဆူရာမရီယမ်ဟာကျမ်းတော်မြတ်ကုရ်အာန်များ19ခုမြောက်19ပုံမြောက်ဆူရာဖြစ်ပါတယ်နော်ကျွန်တော်တို့တခုတော့သိထားတဲ့နော်ဆူရာမရီယမ်လို့ပြောလို့နော်ဆူရာဒီဆူရာစကြကလေးကမရီယမ်ဆိုတဲ့နာမည်နဲ့ကြာလာတာလားအဲ့ဒီလိုတော့မဟုတ်ဆူရာရဲ့နာမည်ကနောက်ပိုင်းမှာပြီးလိုက်တာဖြစ်တယ်နော်ဘေဆူရာရဲ့နာမည်ကပါဘေဆူရာရဲ့နာမည်ကပါဒါကနှောင်းဆွာဟာဘာတွေပြီးလိုက်တဲ့အမည်နာမတွေဖြစ်ကုရ်အာန်ကျမ်းတော်မှာကြာကလေးကဒါဆူရာမရီယမ်ဆိုပြီးဒီလိုအစဉ်လိုက်ကြာခဲ့တာမျိုးမဟုတ်လေးစားအတယ်မိတ်ဆွေညီနောင်များခင်များဒီတိုင်းပဲကျွန်တော်တို့အခုကုရ်အာန်ကျမ်းတော်မြတ်ကိုတွေ့နေရတယ်ကုရ်အာန်ကျမ်းတော်မြတ်ကကျွန်တော်တို့တွေ့နေရတဲ့ပုံစံအတိုင်းနော်အစဉ်လိုက်ကြာခဲ့တာတော့မဟုတ်နော်ဥမာဖြစ်အေသုံးဆူရာဖာတီယာကြာလာတယ်ပြီးတဲ့အခါဆူရာဘကရာကြာလာတယ်ဆူရာအာလီအင်ဗရန်ကြာလာတယ်ဒီလိုမျိုးတော့မဟုတ်
ကုရ်အာန်ကအလ္လာဟ်ရှင်လိုအပ်တဲ့နေရာမှာလိုအပ်တဲ့အကြောင်းအရာကိုအလ္လာဟ်ချပေးခဲ့နော်အရင်ဆုံးဆူရာအစ်ကရာဘစ်မီချခဲ့တယ်နော်အဲ့ဒါပြီးတော့ဘယ်ဟာပြန်သွားကြလဲယာအီယူဟ်မုဒ္ဒဆစ်သွားပြီးတော့ကြနော်အဲ့ဒီလိုမျိုးပေါ့နော်ဆူရာတွေရဲ့ကြားရောက်တဲ့ပုံစံတွေဟာအခုကျွန်တော်တို့မြင်တွေ့နေရလို့အစင်လိုက်တော့မဟုတ်နော်ဒါကိုဟာဇတ်တီနော်အဘူဘကာတခင်ဟာဇတ်ဥမာတခင်ဟာဇတ်ဥစမန်တခင်စတဲ့ခလီဖာကြီးတွေရဲ့လက်ထက်မှာနော်အစင်စင်ပြန်ပြီးတော့စူဆောင်းရင်းနဲ့နော်ကုရ်အာန်ကျမ်းတော်မြတ်ကိုတာတီဘ်လုပ်လိုက်တာဖြစ်လေးစားအတန်မေးဆွေညီနောင်များခင်ဗျတို့ပေမဲ့ကျွန်တော်တို့ကုရ်အာန်ကျမ်းမြတ်ကထူးခြားချက်ကအလ္လာဟ်ရှင်ကုရ်အာန်မှာဂရိပေးထားတယ်ကုရ်အာန်ကိုစောင့်ရှောက်မဲ့တောင်းဝန်လဲအလ္လာဟ်ယူထားတယ်ကုရ်အာန်ကိုအလ္လာဟ်ရှင်ချပေးခဲ့တာမဟုတ်ဘူးစောင့်ရှောက်မဲ့တောင်းဝန်ပါအလ္လာဟ်ယူထားတယ်ဒါဒီကျွန်တော်တို့ကုရ်အာန်ကျမ်းတော်မြတ်ကထူးခြားချက်ကုရ်အာန်ကမတိုင်ခင်ကျမ်းတွေမြောင်များစွာကြားခဲ့နော်ကျမ်းငယ်တွေလည်းမြောင်များစွာရှိသလိုကျမ်းကြီးတွေလည်းကြားခဲ့တယ်တောရတ်ကျမ်းကြားခဲ့တယ်အင်ဂျီလ်ကျမ်းကြားခဲ့တယ်ဇဘူရ်ကျမ်းကြားခဲ့တယ်သို့ပေမဲ့အဲ့ဒီကျမ်းတွေကိုအလ္လာဟ်ဂရိမပေးခဲ့ဘူးဒီကျမ်းကိုကိယာမတ်နေ့တိငါအလ္လာဟ်ထိမ့်သိမ်းစောင့်ရှောက်မယ်မပေးခဲ့တဲ့အတွက်ဒီနေ့ကမ္ဘာပေါ်မှာတောရတ်ဆိုတာလေအမည်နာမအဖြစ်ကျမ်းပဲကျန်တော့တယ်နော်ကျမ်းအစစ်အမှန်မတွေ့ရတော့အင်ဂျီလ်လည်းအမည်နာမအဖြစ်ပဲကျန်တော့တယ်ကျမ်းအစစ်အမှန်မတွေ့ရတော့သို့ပေမဲ့ကုရ်အာန်ကျမ်းတော်မြတ်တမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်ဆမ်ပွင့်ပေါ်ခဲ့တာအနှစ်1400ကျော်ခဲ့ကုရ်အာန်ကျမ်းတော်မြတ်ဒီနေ့အထိကျမ်းအစစ်အမှန်ရှိသလိုကုရ်အာန်ကျမ်းတော်မြတ်ကိုဘယ်သူမှလည်းပဲဖျောက်ဖျက်ဖို့ကြိုးစားလို့မရအလ္လာဟ်ရှင်ဘတ်ပေါင်းစုံကနေကုရ်အာန်ကိုထိမ့်သိမ်းထားနော်ကုရ်အာန်ရဲ့စကားလုံးတွေကိုအလ္လာဟ်ရှင်ဟာဖစ်တွေကိုအကြောင်းခံပြီးတော့ထိမ့်သိမ်းထားဒီနေ့ကမ္ဘာပေါ်မှာကုရ်အာန်တွေအားလုံးသိမ်းလိုက်မယ်ကုရ်အာန်ရဲ့စာအုပ်တွေအားလုံးဖျောက်ဖျက်လိုက်မယ်ဆိုရင်လေဟာဖစ်တွေရဲ့ယင်းတွေကိုဖောက်ထုတ်လို့ကျွန်တော်တို့မရသူတို့ရဲ့နှလုံးသားထဲမှာကုရ်အာန်တအုပ်လုံးအလွတ်ရနေပြီးသားဒီတော့ကုရ်အာန်ရဲ့စကားလုံးကိုဟာဖစ်တွေရဲ့အကြောင်းခံနဲ့အလ္လာဟ်ရှင်ထိမ့်သိမ်းထားတယ်ကုရ်အာန်ရဲ့အတန်ရွတ်ဖတ်ဟန်ကိုကာရီတွေရဲ့အကြောင်းခံနဲ့အလ္လာဟ်ရှင်ထိမ့်သိမ်းထားတယ်ဒီနေ့လူတယောက်ကုရ်အာန်တတ်တယ်သူဖတ်ချင်တိုင်းဖတ်လို့မရနော်သူကုရ်အာန်ကိုအလ္လာဟ်ဘလို့ချပေးခဲ့လေအဲ့ဒီအတိုင်းဖတ်မှပဲသူ့ရဲ့ကုရ်အာန်ဖတ်ခြင်းဟာမှန်ကန်လေဒီတော့ကုရ်အာန်ကိုအလ္လာဟ်စကားလုံးကြီးပဲထိမ့်သိမ်းထားတာမဟုတ်ဖတ်ဟန်ကိုပါအလ္လာဟ်ရှင်ထိမ့်သိမ်းထားတယ်နော်ဒါကြောင့်နော်လူတယောက်ကုရ်အာန်ဖတ်တာနဲ့ဒီကလူကုရ်အာန်ဖတ်တာတော့ဖတ်နေတာပဲသို့ပေမဲ့တဂျစ်ပိုင်းမှာဘယ်နေရာမှားနေတယ်ဘယ်နေရာလွဲနေတယ်ဒါတွေအားလုံးကိုကာဒီကထောက်ပြသွားနော်ကုရ်အာန်ကဖတ်ဟန်ကိုလည်းပဲအလ္လာဟ်ရှင်ထိမ့်သိမ်းထားဒါရင်ကြီးပဲလားမဟုတ်သေးဘူးဒီကုရ်အာန်ကဖတ်ဟန်ကိုလည်းအလ္လာဟ်ထိမ့်သိမ်းထားတယ်ကုရ်အာန်ကစကားလုံးကိုလည်းအလ္လာဟ်ထိမ့်သိမ်းထားတယ်ဒါတွေမကသေးဘူးကုရ်အာန်ကအဓိပ္ပာယ်အလိုသဘောတွေကိုလည်းအလ္လာဟ်ထိမ့်သိမ်းထားတယ်အာလင်တွေရဲ့အကြောင်းခံနဲ့နော်အာလင်တွေရှိနေတဲ့အပေါ်မှာကုရ်အာန်ရဲ့တဖ်ဆီရ်ကိုလူတယောက်ကတလွဲလုပ်လို့မရဘူးနော်လူတယောက်ကကိုထင်သလိုကိုလိုချင်သလိုပြုပြင်ဖန်တီးလို့မရဘူးအာလင်တွေရှိနေတယ်အာလင်တွေကကုရ်အာန်တဖ်ဆီရ်ရဲ့အလိုသဘောအမှန်အတိုင်းကိုအာလင်တွေကသိရှိနေတယ်သူတို့ထောက်ပြလိုက်ဒီတော့ကုရ်အာန်ကိုအလ္လာဟ်ရှင်ဗတ်ပေါင်းစုံကနေထိမ့်သိမ်းထားနော်ကုရ်အာန်ကိုဘယ်သူမှထိလို့မရဘူးနော်ဒီနေ့ယဟူဒီကမြောက်များစွာကြံစီပြီးသွားပြီးဒီကုရ်အာန်ကိုဘလို့အစပြောင်းရင်ကောင်းမလဲနော်ဒီကုရ်အာန်ကိုမုဆလမန်တွေရဲ့လက်ထဲမှာပျောက်ပြတ်သွားအောင်ဘလို့လုပ်ရင်ကောင်းမလဲသို့ပေမဲ့သူတို့ရဲ့ကြံစီမှုတွေတစ်ချိန်တစ်ခါမှမအောင်မြင်ခဲ့ဘူးဘာကြောင့်လဲအလ္လာဟ်ရှင်ဂရိပေးထားတယ်ဒီကုရ်အာန်ကိုငါအလ္လာဟ်ရှင်ထိမ့်သိမ့်မယ်လေးစားအတဲ့သူတော်စင်အပေါင်းတို့ခင်ဗျဒီတော့အလ္လာဟ်ရှင်ဂရိပေးထားတဲ့အတိုင်းပဲကုရ်အာန်ကျမ်းတော်မြတ်ကိုအလ္လာဟ်ရှင်အင်မတန်မှကိုပဲအလ္လာဟ်ရှင်ခိုင်မာကိုအလ္လာဟ်ထိမ့်သိမ့်ထားတယ်နော်ကုရ်အာန်အင်မတန်မှကိုပဲနော်တိတိကျကျပြတ်တတ်မှန်ကန်ကုရ်အာန်ကျမ်းတော်မြတ်အဲ့ဒီပုံစံအတိုင်းရှိခဲ့လေးစားအတဲ့မိတ်ဆွေညီနောင်များခင်ဗျဟာဇတ်အလီရဇီအလ္လာဟူတာလာအန်ဟူတခင်ရဲ့ခေတ်အခါမှာလူမျိုးတစုရောက်လာတယ်လူအုပ်စုတစုအဲ့ဒီလူအုပ်စုကဟာဇတ်အလီကိုလာပြီးတော့ရှောက်ထားတယ်နော်လက်ဆောင်လေးလေတပုံကြီးယူခဲ့တယ်နဲနော်လက်ဆောင်လေးမဟုတ်ဟာဇတ်အလီကိုရှောက်ထားတယ်နော်ကျွန်တော်တို့အကူကြီးတေးသေးလေးတစ်ခုတောင်းခြင်းလို့လာတာဟာဇတ်အလီမေးတယ်ခင်ဗျားတို့နော်လာတာလေလူအုပ်စုကြီးနော်လက်ဆောင်လေးယူခဲ့တာလေတပုံတပန်းကြီးနော်အကူကြီးတောင်းမယ်ပြောတယ်အကူကြီးကတော့တေးသေးလေးလို့ပြောတယ်ဘာအကူကြီးတော့ဒီတော့အဲ့ဒီလူအုပ်စုကပြောပြတယ်နော်ကုရ်အာန်မှာစကားလုံးလေးတစ်လုံးကကျွန်တော်တို့ကိုသိက္ခာကျစေတယ်တဲ့ဟာဇတ်အလီမေးတယ်ဘာစကားလုံးလဲနော်ကုရ်အာန်ရဲ့16ပါးရာဆူရာကဟဖ်မှာနော်ဖာအဘောနော်ဖာအဘောအင်ယူတယီဖူဟူမာလို့အလ္လာဟ်ရှင်ကုရ်အာန်ကိုချပေးထားတယ်ဒီအတိုင်းဖာအဘောဆိုတဲ့အဓိပ္ပာယ်ကနော်ဖာအဘောညှင်းဆန်လိုက်တယ်အင်ယူတယီဖူဟူမာနော်နဗီတမန်တော်ကြီးနှစ်ပါးကို၎င်းမြို့သူမြို့သားတွေက
ညင်းဆန်လိုက်တဲ့အိတ်ခန့်ကျွေးမွေးဖို့အတွက်အဲ့ဒီမျိုးရဲ့နာမည်ကိုတဆွစ်ပညာရှင်တွေကအန်တာကီယာမျိုးဆိုပြီးတော့အဲ့ဒီမျိုးရဲ့နော်နာမည်ကိုတဆွစ်ပညာရှင်အများစုကဖွင့်ဆိုကြဒီတော့အဲ့ဒီမျိုးသားတွေကဟာဇတ်အလီစီရောက်လာတယ်ဒီတော့ကုရ်အာန်မှာဒီဖာအဘောအန်ယူဒယီဖူမှာဆိုတဲ့ဇာကလုံးကကျွန်တော်တို့မျိုးကိုတိတ်ခါကြားစီတယ်နော်ဒီနေ့ကဘာတသက်လူသားအားလုံးကျွန်တော်တို့ကိုလက်ညှိုးထိုးစရာဖြစ်သွားပြီးမင်းတို့မျိုးသားတွေတစ်ချိန်လုံးကမူဆာအလိုင်စလမ်နဲ့ဂဇီရ်အလိုင်စလမ်ကိုအဲ့မခံပဲမောင်းထုတ်ခဲ့တဲ့မျိုးနော်ကျွန်တော်တို့တိတ်ခါကြားစရာအေးနော်ဒီတော့ကျွန်တော်တို့အကူအညီတေးသေးလေးပဲတောင်းအကြီးမဟုတ်အဲ့ဒီဖာအဘောမှာရှိတဲ့ဘာဝါဇဘရဘောနော်ဘာဝါဇဘရဘောနော်အဲ့ဒီဖာအဘောမှာရှိတဲ့အဲ့ဒီဘာကိုကျွန်တော်တို့ကိုဒီလိုလေးပြင်ပေးလိုက်ပါနော်ဖာအတောက်ဆိုပြီးတော့ပြင်ပေးလိုက်ပါနော်ဘာအောက်ကနုကတာကိုအပေါ်တင်လိုက်နုကတာလေးတိတိလေးတစ်လုံးနုကတာတစ်လုံးဆိုတာကမှင်တစ်စက်ထိုံပဲရှိတယ်အဲ့ဒါလေးပဲတတ်တဲ့ပြီနော်အကူကြီးတိတိလေးပဲဟာဇတ်အလီတခင်သူတို့ကိုမောင်းထုတ်လိုက်အကြီးကျယ်စိတ်ဆိုးသွားနော်သူတို့ကိုအော်ဟစ်ပြီးမောင်းထုတ်လိုက်တယ်မင်းတို့ဒါကိုတိတိလေးလို့ပြောတယ်အကူကြီးနော်ကုရ်အာန်ကနုကတာတစ်လုံးမပြောနဲ့ကုရ်အာန်အပေါ်ဘယ်သူကမှဘယ်ရှင်ဘရင်ကမှဘယ်အာနာရှင်ကမှကုရ်အာန်ကိုလက်တင်ခွင့်မရှိဘူးနော်ကုရ်အာန်ကိုထင်တယ်လို့စိတ်ကြိုက်လုပ်ခွင့်မရှိဘူးနော်မင်းတို့တောင်းတဲ့အကူကြီးကတိတိလေးမဟုတ်ဒါဟာအင်မတန်ကြီးကျယ်တဲ့အင်မတန်ဆိုးရွားတဲ့အကူကြီးလေးစားအတဲသူတော်တဲ့အပေါင်းတို့ခင်ဗျာဒါကြောင့်ကုရ်အာန်ကျမ်းတော်မြတ်ကတမန်တော်မြတ်ကြီးဆလလာဟူအလိုင်စလမ်ထံဘလို့ကြခဲ့လေအဲ့ဒီအတိုင်းနော်ဒီနေ့အထိကျွန်တော်တို့ရဲ့လက်ထဲမှာကျွန်တော်တို့ရဲ့ရှေ့ဝယ်မှာရှိနေတယ်နော်နောက်တစ်ချက်ကလည်းထူးခြားချက်ကကမ္ဘာပေါ်မှာလည်းကျန်နေရှိတာပဲနော်ဘာသာတိုင်းမှာသူတို့ရဲ့ကျမ်းစာရှိတယ်သူပင်မဲ့ကျန်တဲ့ဘာသာမှာသူတို့ရဲ့ကျမ်းစာကိုဘာသာဝင်နေအတိလောက်အထိအာဂုံမဆောင်နိုင်ကြဘူးအတိလောက်အထိမဖတ်နိုင်ကြဘူးနော်ကျွန်တော်တို့အစ္စလာမ်မှာဟာဖစ်အရေးအတွက်နဲ့တခြားဘာသာမှာသူတို့ဘာသာရဲ့ကျမ်းစာကိုအလွတ်ကျက်ထားတဲ့အရေးအတွက်နဲ့ကမ္ဘာပေါ်မှာရှင်းကြည့်လိုက်အရေးအတွက်ကအစာပေါင်းများတော့ကွာလိမ့်မကျက်နိုင်ကြဘူးကျွန်တော်တောက်သူတွေပါတက်တဲ့အချိန်တုန်းကတငယ်ချင်းနေနဲ့စကားပြောပြင်းသူတို့တွေအံ့ဩကြမင်းတို့ကုရ်အာန်ကအာရဘီစာသားနဲ့ရေးထားတာအာရဘီလိုရေးထားတာနော်အာရဘီဆိုတာကမြန်မာနိုင်ငံဘာသာစကားနဲ့ဆိုရင်ဘာမှမဆိုင်နော်သူ့ပေမဲ့ဒီအာရဘီလိုရေးထားတဲ့ဒီစာအုပ်ကြီးကို9 နှစ်အရွယ်ကလေးဖတ်တတ်တယ်လို့ပြောရင်ကျန်တဲ့သူတွေမျက်လုံးပြူးကြကျန်တဲ့ဘာသာဝင်တွေအံ့ဩကြဘာဖြစ်လို့လဲသူတို့မှလူကြီးတွေတောင်မှသူတို့ကျမ်းစာကိုအကြည့်မဖတ်တတ်ကြဘူးသူ့ပေမဲ့ကျွန်တော်တို့ကျမ်းစာကို9 နှစ်6 နှစ်အရွယ်ကလေးကနော်အာရဗ်မှာမွေးတာမဟုတ်အာရဘီစကားတက်လို့မဟုတ်ဗမာပြည်မှာနေပြီးဗမာစကားပြောပြီးကျွန်တော်တို့ကျမ်းစာကိုဖတ်နိုင်လေးစားအတဲသူတို့တဲ့အပေါင်းတို့ခင်ဗျာဒါခလေးတွေတော်လို့နော်ကျွန်တော်တို့မိဘတွေတော်လို့မဟုတ်အလ္လာဟ်ရှင်မြတ်ကကုရ်အာန်ကိုလွယ်ကူအောင်လုပ်တာဝလာယကဒ်ယဆန်နယ်ကုရ်အာန်ဒိကလ်ဒိက်အလ္လာဟ်ကုရ်အာန်မှာအမိရှိပြီးသားငါအလ္လာဟ်လွယ်ကူအောင်လုပ်ထားတယ်ဘသူဟာကုရ်အာန်ကိုကြက်မှတ်ခြင်းလဲဘသူဟာကုရ်အာန်ကိုလေ့လာခြင်းလဲလေးစားအတဲသူတို့တဲ့အပေါင်းတို့ခင်ဗျာဒီအတိုင်းပဲကျွန်တော်တို့လည်းဟာဖစ်ဖတ်ခဲ့တာပဲနော်ဗမာကျောင်းရောက်တော့လည်းပဲ9 တန်းနေ10 တန်းနေမှာဘိုင်အိုတွေပါတယ်အလွတ်ချက်ရတာပဲအင်္ဂလိပ်ကိုနော်ဟိုကချက်ရတာခက်နော်ကုရ်အာန်ချက်ရတာအလောက်မခောက်နော်ကုရ်အာန်ကထူးခြားချက်ကချက်ပြီးသွားရင်ဣဒီမရွေးပြန်ဆိုပြနိုင်တယ်အဲ့ဒါကုရ်အာန်ကထူးခြားချက်ကုရ်အာန်ကိုချက်တဲ့အခါမှာဒါထူးခြားချက်တွေ့ရကျန်တဲ့အင်္ဂလိပ်လိုစာတစ်မျက်နှာအင်္ဂလိပ်လိုစာတစ်ပိုက်ကိုချက်ကြည့်နော်ပြန်ပြီးတော့အဲ့ဒီချက်ထားတဲ့ကြောင်းသားဘလောက်ပဲညံကောင်းနေဆိုပါသေးသူ့ကိုပြန်အလွတ်ဆိုခိုင်းအနေအချင်းတော့လွဲမယ်နော်ဥမာအဖြစ်2ကြံရင်ကြံခဲ့မယ် off ကြံရင်ကြံခဲ့မယ် is ကြံရင်ကြံခဲ့မယ်နော်စသဖြင့်အနေအချင်းလောက်တော့နော်လူတို့ပူလျှော်လေးတော့ရှိမှာပဲသို့ပေမဲ့ကုရ်အာန်ကထူးခြားချက်ကကုရ်အာန်ကိုချက်လိုက်ရင်ဣဒီမရွေတလုံးမကြံအလုပ်ပြန်ဆိုပြနိုင်တယ်နော်ကုရ်အာန်ကိုချက်လိုက်ရင်လွယ်လွယ်နဲ့ကုရ်အာန်ခေါင်းထဲကနေပြန်မတွက်သွားဘူးမမိဘူးတခြားဘေးစာအုပ်မဆိုချက်ပြီးသွားတဲ့အခါအနေငယ်ကြာသွားပြီးပြန်ပြီးတော့မှတွေးတာကြာပြီဆိုရင်မိသွားတာပဲအဲ့ဒါဒီအားလုံးကအလ္လာဟ်ရှင်ကုရ်အာန်ကိုပေးထားတဲ့ထူးခြားတဲ့အရေးအချင်းလက္ခဏာတွေဖြစ်ကုရ်အာန်ကိုအလ္လာဟ်လွယ်ကူအောင်လုပ်ပေးထားတယ်နော်ဖတ်တဲ့သူအတွက်လည်းလွယ်ကူမဲ့အလူချက်မဲ့သူအတွက်လည်းလွယ်ကူမဲ့လေးစားအတဲမိတ်ဆွေညီနောင်များခင်ဗျာဒါကြောင့်ဒီနေ့နော်ကျွန်တော်တို့အာလင်မပြောနဲ့ဟာဖစ်မပြောနဲ့အာဝမ်ထဲမှာတော့မှဒီလိုအာဝမ်နေရှိတယ်တရက်ကိုကုရ်အာန်9 ပါရာဖတ်နိုင်တဲ့အာဝမ်တရက်ကိုကုရ်အာန်7တချို့ဒီလိုအာဝမ်ရှိတယ်ကျွန်တော်ကြားဘူးတယ်နော်လူကြီးထဲမှာနော်မနက်ကုရ်အာန်စပြီးတော့အလီဖ်လမ်အလ်ဟမ်ဒူလ illah ဟီရဘ်အာလမင်စလိုက်တယ်ဆူရာဘကရာစလိုက်တယ်ညနေကိုကုရ်အာန်ခတ်တမ်ဖြစ်သွားပြီဟာဖစ်မဟုတ်ဘဲနဲ့အာဝမ်တယောက်ဖတ်နိုင်လေးစားအတဲသူတို့တဲ့အပေါင်းတို့ခင်ဗျာဒါကျန်တဲ့ဘေးစာအုပ်ကိုဖတ်နိုင်မဖတ်နိုင်ဘူးဒါကုရ်အာန်ကိုပေးထားတဲ့အလ္လာဟ်ရှင်မြတ်ရဲ့ထူးခြားချက်တွေဖြစ်ဒါကြောင့်တစ်ခါကလူတစ်ယောက်ရှိတယ်နော်သူက
နော်ဘာသာတွေကိုစမ်းသပ်ခြင်းတယ်အနောက်နိုင်ငံတွေမှာကအဲ့လိုစမ်းသပ်တဲ့သူတွေတိတ်များတယ်နော်အမြဲတမ်းစမ်းသပ်လို့တယ်သူတို့စမ်းသပ်ခြင်းတော့သူဘာလုပ်လဲဆိုတော့ယဟူဒီရဲ့ကျမ်းစာကိုယူတယ်နည်းနည်းပပပြင်ပြီးတော့ပြန် print out လုပ်လိုက်တယ်လုပ်ပြီးတော့သူယဟူဒီရဲ့အကြောင်းကိုပို့လိုက်တယ်နော်ပြီးတဲ့အခါမှာနစရာနီရဲ့ကျမ်းစာကိုယူတယ်နည်းနည်းပပလူတိုးရှို့ပို့လျှော့လုပ်ပြီးတော့ print out လုပ်တယ်လုပ်ပြီးတော့နစရာနီရဲ့ charge ကိုပို့လိုက်တယ်ပြီးတဲ့အခါမှာနော်မွတ်စလမန်ရဲ့ကျမ်းစာကိုယူတယ်နည်းနည်းပပလူတိုးပို့လျှော့လုပ်တယ်လုပ်ပြီးသွားတဲ့အခါပလီကိုပို့လိုက်ပို့ပြီးတော့သူထိုင်ဆောင်နေတယ်ဘယ်ကနေငါ့ကိုအကြောင်းပြန်လာမလဲနော်ရက်အချို့ကြာသွားတယ်နော်လအချို့ကြာသွားတယ်ယဟူဒီအကြောင်းကနေအကြောင်းပြန်တာမရောက်လားနော်လအချို့ကြာသွားတယ်ရက်အချို့ကြာသွားတယ် charge ကနေပြီးတော့ဘာသတင်းမှမကြားရဘူးသူပေမဲ့သူဘေးပလီကိုသွားပေးလိုက်လေအဲ့ဒီပလီက3ရက်တောင်မကျော်သေးဘူးရောက်လာတယ်ခင်ဗျားဘာလုပ်တာလဲခင်ဗျားဒီကုရ်အာန်ဘယ်ကနေယူလာတာလဲဒီကုရ်အာန်မှာဒီနေရာလွဲနေတယ်ဒီနေရာလွဲနေတယ်ဒီနေရာလွဲနေတယ်နော်အားလုံးအတိအကျပြောတော့တာပဲနော်ခင်ဗျားကုရ်အာန်ကြီးကမှားနေတယ်ဒီကုရ်အာန်ခင်ဗျားဘယ်ကနေယူခဲ့တာလဲနော်ခင်ဗျားဘယ်လိုလုပ်ပို့လိုက်တာလဲပြဿနာရှာလေးစားတင်ပြီးဆွေညီနောင်များခင်ဗျာဒါဘာကြောင့်နော်ကုရ်အာန်ကိုတကယ်တမ်းလေပြန်ကြည့်မယ်ဆိုရင်ကျမ်းစာတွေကိုလိုလိုလားလားနဲ့လေ့လာတာလဲမွတ်စလင်တွေပဲရှိတယ်နော်ကျွန်တော်တို့မွတ်စလမန်တွေတယောက်တိုင်းနော်အာလင်ဖြစ်လို့ဟာဖစ်ဖြစ်လို့ကတပိုင်းအာလင်မဖြစ်တဲ့ဟာဖစ်မဖြစ်တဲ့သူတွေလည်းအ ਨੇ ဆုံးနေ့စဉ်ကုရ်အာန်တီလာဝတ်ကတော့ရှိနေကြတာပဲလေးစားအတင်ပေးဆွေညီနောင်များခင်ဗျာဒီလိုတီလာဝတ်နေ့စဉ်ရွတ်ဖတ်ခြင်းဒီကျန်တဲ့ဘာသာတွေမှာသူတို့ကျမ်းစာကိုဖတ်ကြလားအဲ့ဒီလိုနေ့စဉ်မရှိကြဘူးလေးစားအတင်ပေးဆွေညီနောင်များခင်ဗျာဒါဒီကျွန်တော်တို့ကုရ်အာန်ကထူးခြားတဲ့အချက်ဖြစ်နော်ဒါကြောင့်ကုရ်အာန်ဆိုတဲ့အဓိပ္ပာယ်ကဖတ်တဲ့ကျမ်းနော်လူတွေဖတ်ဖို့အတွက်အလ္လာဟ်ရှင်ချပေးထားတာဒါကြောင့်လေဒုနီယာမှာတကယ်တမ်းပြန်ကြည့်ရင်ကဘာပေါ်မှာအဖတ်ဆုံးကျမ်းပဲကျမ်းလေဘေးစာအုပ်လေဘေးစာပေလေအဖြေကရှင်းနေတာပဲကုရ်အာန်ကျမ်းပဲဖြစ်တယ်ဒီကုရ်အာန်ပဲဖြစ်တယ်ကဘာပေါ်မှာအဖတ်ဆုံးကျမ်းပဲလေးစားအတေသူတော်တဲ့အပေါင်းတို့ခင်ဗျာဒီတော့ကျွန်တော်တင်ပြနေတာကဒီဆူရာကိုအလ္လာဟ်ရှင်ဆူရာမရိယမ်ဖြစ်တယ်နော်ဒီနာမည်အမည်နာမတွေကတော့နှောင်းပိုင်းမှာပြီးခဲ့တာဖြစ်တယ်နော်ဒီဆူရာရဲ့အစဉ်ကလည်းပဲ19ပုံမြောက်ဆူရာဖြစ်လို့နော်အစဉ်လိုက်အတိုင်း19ပုံမြောက်မှာကြာလာတာဒီလိုတော့မဟုတ်ကုရ်အာန်ရဲ့တာတီဘ်အရာ19ပုံမြောက်ဖြစ်လေးစားအတဲမိတ်ဆွေညီနောင်များခင်ဗျာဒီဆူရာကိုဘယ်အချိန်မှာချပြီးခဲ့လဲဆိုရင်မက္ကာရွှေမြို့တော်မှာတမန်တော်မြတ်ကြီးဆလလာဟူအလိုင်ဟိဝါဆလမ်အစ္စလာမ်ရဲ့ဒါဝတ်ကိုစပြီးဂါဇာမှာအလ္လာဟ်ရှင်ချပြီးခဲ့လေးစားအတဲမိတ်ဆွေညီနောင်များခင်ဗျာအစပိုင်းလေးမှာပဲဒီကုရ်အာန်မှာဒီဆူရာမှာအာယတ်တော်ပေါင်း98အာယတ်ပါတယ်ရူကူပေါင်း6ခုပါတယ်လေးစားအတဲမိတ်ဆွေညီနောင်များခင်ဗျာဒီဆူရာကိုအလ္လာဟ်ရှင်ချပေးခဲ့တဲ့ရည်ရွယ်ချက်လည်းပဲရှိတယ်နော်ဒီတော့မက္ကာမှာတမန်တော်မြတ်ကြီးဆလ္လာလဟ်အလိုင်းဝါဆလမ်အစ္စလာမ်ကိုဆက်ချင်းဒါဝတ်ပေးတဲ့အချိန်မုရှ်ရစ်တွေတမန်တော်မြတ်ကြီးဆလ္လာလဟ်အလိုင်းဝါဆလမ်ကိုတော်ဒုက္ခပေးခဲ့ကြနော်တော်ကြီးကိုဒုက္ခပေးတာတော်ကိုမှရက်ဆက်ခဲ့ကြတယ်မုရှ်ရစ်တွေနော်ဟာဒတ်ဆူမယတခင်မကိုရက်ဆက်တပ်ဖြတ်ပြစ်တာရက်ဆက်ကိုတပ်ဖြတ်ပြစ်တာနော်ဘာဖြစ်လို့လဲနောက်လူတွေဆဘတ်အစ္စလာမ်ဆိုရင်နာမည်မကန်ရဲအောင်နော်အီမန်မယူရဲအောင်နော်ဟာဒတ်ဘီလာတခင်ကိုရက်ဆက်နှိပ်စက်ပြတယ်နော်အဲ့ဒီလိုဒုက္ခတွေပေးနေတော့တော်တော်လေးကိုမှအီမန်ယူလိုက်တဲ့ဆွာဘာအချို့ကမက္ကာမှာတော်ဒုက္ခရောက်နေတဲ့နေရာထိုင်ရတာကြက်တဲနေတယ်နော်အီမန်ယူလိုက်ပြီးနော်အစ္စလာမ်ဖြစ်သွားပြီးတိတာနဲ့လူတွေရဲ့ဆက်ဆံပုံတွေပြောင်းကုန်ပြီးနော်လူတွေအဖတ်မလုပ်ချင်တော့ဘူးလူတွေကိုအရေးမလုပ်ချင်တော့ဘူးမခေါ်ချင်တော့ဘူးမပြောချင်တော့ဘူးအဲ့ဒီမခေါ်ချင်မပြောချင်တာကဒဇိန်ဆိုရင်ခဏထားအောင်ကိုယ်ဆွေမျိုးသားချင်းကိုမိဘကိုယ်တိုင်ကိုစွန့်ပယ်လိုက်ကြပြီးကိုပြစ်ချလိုက်ကြပြီးနော်ကိုအကူအညီပေးမဲ့သူမရှိတော့ဘူးနော်ကိုအားလုံးရန်လိုနေတဲ့သူတွေကြီးပဲဖြစ်နေတယ်ကိုအတွက်လုံခြုံမှုလုံးဝမရှိတော့ဘူးအဲ့ဒီလိုအခြေအနေမျိုးရောက်နေတော့တမန်တော်မြတ်ကြီးဆလလာဟူအလိုင်ဟိဝါဆလမ်ကဆွာဘာတွေကအချို့ကိုရွေးလိုက်တယ်အချို့အဲ့ဒီအချိန်ဆွာဘာတွေလည်းအရေးအတွက်အမြောက်အများမရှိနော်ဆွာဘာတွေကအရေးအတွက်တချို့နော်အဲ့ဒီအရေးအတွက်ကိုတပ်စစ်ပညာရှင်တွေကတင်ပြတယ်အမျိုးသား12ယောက်အမျိုးသမီး4ယောက်နော်အမျိုးသား12ယောက်နဲ့အမျိုးသမီး4ယောက်ကိုတမန်တော်မြတ်ကြီးဆလလာဟူအလိုင်ဟိဝါဆလမ်ဘေးကိုလွတ်လိုက်လေဆိုရင်နော်ဟဘရှာပြည်နယ်မြို့ကိုပြည်နယ်ကိုလွတ်လိုက်နော်ဒီဘက်ခင်မှာဆိုရင်တော့အီသီရိုးဘီးယားလို့ခေါ်တယ်နော်အဲ့ဒီဘက်ဒေသကိုတမန်တော်မြတ်ကြီးဆလ္လာလဟ်အလိုင်းဝါဆလမ်လွတ်လိုက်အဲ့ဒီအချိန်ကအဲ့ဒီဒေသကိုအုပ်ချုပ်နေတဲ့ဘုရင်ကနဂျာရှီလို့ခေါ်တယ်အဲ့ဒီနဂျာရှီဘုရင်ကနစရာနီဘုရင်ဖြစ်နော်နစရာနီဘုရင်ဆိုတာတကယ်ကျမ်းစာတတ်တဲ့ဘုရင်လည်းဖြစ်တယ်နော်ဘာသာတရားကိုထဲဝင်နားလေတဲ့ဘုရင်လည်းဖြစ်တယ်အင်မတန်မှကိုပဲမျှတပြီးတမတ်ရှိတဲ့ဘုရင်လည်းပဲဖြစ်
Lisa Temisi no Myakimia. No Diro Tamaramechi Salallahu alayhi Islamga Najashi Baye County Nigo Chare Kacharo Dichema Atendo Dita Pianshui bi Nime Suye Atento Zunga Habesha Beshile Me Subiro Soavarega Amuta Sanaya Amutumi Liaku Habeshagu Pianshui Nibu Subiro Tamaramechi Silulai Dilune no Ari Amu Ari Osu no Itirubia Nanga Ari Habeshagu Yautar Yaware Ka Najashi Bayene tweet. No, I didn't change Makaga Mushtik Tigale, Balo Sule solution. No, Mushtik Osula Itirubia, good Tamaramachi, Lulai Bizor Sure, Darin Charane, Turule Osula, Pilwa Aribu Twaja. No, Ariote Kama, no, Tibaka Tamaramachi allow some silo like the Swaba Osugo. Hobaga Mushik Osugo, Nakulon Twabi Sone, Padu Shimale, Najashi Baye Shima Twabi So. So no, the Mushik Tega, Najashi Bayen go to Uang Pure. No, di Trapilare do they. No, di Makagani Vido Gujawlare, Yauchali Sanayaune, mainly Liao. No, Arisachayo Osuga, that Tamano Muhammad Lulaita. No, di Osugo, Kimianu time Bima Lamakamane. No, di Osuga, Januru Makago, Punkandi Tralare Osu, Trapilare Osu, Turugo Pancho Vichanulate Abiba. No, Arilu Makama Shire Mushtik Tiga, Apilwa, Najashi go to Abi Uang Shautaro. Paramaro Najashi Binga, no Yotiato, Yowarabo, or the Luzini Leshite, who Makane Itirubia Surale, Torolis land in Ea, no Lare Suro, Tibakale Makam you can if shite, no Dio Makam you can if Yore Zagaga, Mama Bezo Viro, Chachime Swavarigo, Panchobu, no Tanjuri, Chibu to Ami Pilai. Pilai de Akama, Ariswaba, son of Bane, Swahabia, Livarema, Badule Palace, and Hadati Jafar. Razi Allah Ta'ala and not the Kale Bar. Hadati Jafar got Toro Yinema Kanzaviro, Najashi Bayigo Pure, Chanuru Makama Leve, Tururi Doka Ayan Pilu, Tururi Ematan Yesalu, Tururi Ematan Nikote Atracha, Makamayan Naidolu, Agu Itirubia Bago Tolara, Diauto Leve, Chanuru Pia Apan Camiro, Pia Anixa Kaya Omala, Chanuru Bakago, Nanepa, Yobe Subi, Majibula, Arilu Shautare Kacharo, Najashi Benga. No Chachimbe, Kanashalai, Turubu, Pana, Minu Bah Pyojinle. Pyojinle Suro, Turuga, Tamaramechi, Salallahu Alaysam, Turugo, Silu Light a town. Tamaro Silugare, Ue Chakale, Najashi Bayindi, Ematam Piantare, Bayingong, Pite a truck. No Tamaramechiga, Silu Light a town. Timpiare, Kacharo, Najashi Benga, see when the other. No, see when the Aviro Mide, Minu Gowns of Tamaro Muhammad Kabadule, two Chown and Epiopia. Tubari Tinchani Dale, Arale Bengago Shimbia, Diro Swavariga, no Najashi Bayingo Shimpiare, Tamaramechi Salallahu Alayslamga, Tauhit Nepatabi Tinchani, Allah Davare go Kugue Nyonchani, Arilu Pioyene Atu Swavariga, Najashi Baye Ashima, Tisura Mariam get Ayatigo Yopa Pialai. Oh, Tisura Mariam get Ayatigo Yopa Pialai do. Najashi Bayinga Nagu Grega to Nasrani Baye. No, Tinle Shide, Badai Kaishine Baye, Chanza Gule, Tide Baye. No, Tiro Sura Mariam get Ayatorigo, Chaviro, Najashi Baye, Toro Chatinta Ware, Toro An Oware, Najashi Baye Mire, no, Minue Chanzama, no, Zakiriae a chow, Yahya al Islam get a chow, no, Isa al Islam get a chow, Mariam al Islam get a chow, Tichoniga Minu Chanzama, Bulu Barale. Minutamano Momat Pioni Zema, Dari Paluru Pahada, Tangaru Chandaga, a chong yadi, Tangaru Tamano Giri, a chong yadi. Diro, Savari, Pianviro, Shimpiare, Mane, no Tamaramechi, Salallahu Alaysamga, Shiga Nabirigo, Manibu, Shiga Nabiri, Alongule, Chanoru, Lakane, Rubi met Tamaramechi, Chanoru, and now so Nabitamano Piete. Lisa Temisi, Ninomia Kimia. Diro Najashi Binga, Sura Mariam get Ayatorigo, Chaviro, Toroli Nichaitware, Toroli the Bochadware. The time at Tamaramechi, Salallahu Alaysam, now so Nabi Pichindi, Tisura Mariam get Ayatori, Chow, Tadi Toroguma, Mankan Tinshare, Atauda Pietabi. Jano Pigere Apaka, Suda Yusuf, Matimpia Kedlu, Alashin Suda Yusuf, now so Ayati Matamanogo, Mejide. No Tamaramechigo. Tisura Yusuf ma pare, Tamano Yusuf Achango. Atin Tamando, Talok Gaganana, Piampio Piaya Ao. Atin Tamanoga, Yusuf Alayslam go, Miguel Lule, Maho. Twige Lule, Maho. Yusuf Alayslam get Kema, Chipinge Lule, Maho.
အဒီအဖြစ်ပြက်တွေအားလုံးကိုအသင်တမန်တော်နော်တယောက်ယောက်စီကကြားနာခဲ့တာလေမဟုတ်ဒါဆိုဘာကြောင့်လဲရှင်းနေတာပဲအလ္လာဟ်ဘက်ကနေဝဟီချပေးခဲ့လို့နော်အဲ့ဒါကလွေးပြီးနောက်ထပ်သိစရာဘာအကြောင်းမှမရှိအလောက်ကကနနာတလောက်ကကနနာနစရာနီတွေကိုယ်တိုင်မသိဘူးယဟူဒီတွေကိုယ်တိုင်မသိဘူးတမန်တော်သိနေတယ်ဆိုတာဒါအလ္လာဟ်ဘက်ကနေဝဟီချပေးထားလို့ဒီတိုင်းပဲမရိယမ်တခင်မရဲ့အကြောင်းဇကရီယာအလိုင်စလမ်ရဲ့အကြောင်းယာဟယာအလိုင်စလမ်ရဲ့အကြောင်းအီဆာအလိုင်စလမ်ရဲ့အကြောင်းတမန်တော်မြတ်ကြီးဆလလာဟူအလိုင်စလမ်ဒီလောက်အသေးစိတ်အခုရှေ့ဆိုတာမှတင်ပြမယ်တမန်တော်တင်ပြနိုင်တာလဲဘာအတွက်လဲအလ္လာဟ်ဘက်ကနေဝဟီချခဲ့လို့လိစာအထေသူတော်တဲ့အပေါင်းတို့ခင်များဒါသည်တမန်တော်မြတ်ကြီးဆလလာဟူအလိုင်စလမ်နောက်ဆုံးနဗီဖြစ်ကြောင်းအင်မတန်ထင်ရှားတဲ့အထောက်အထားပဲဒီတော့နတ်ဂျာရှိဘုရင်ကဒီအာယတ်တွေကိုကြားပြီးတော်တော်နှစ်သက်ပြီးတော့ဒီဟီဂျရတ်လောက်လာတဲ့အုပ်စုကိုနတ်ဂျာရှိဘုရင်ကဒီဟာဘရှာနိုင်ငံမှာလွတ်လွတ်လပ်လပ်နေထိုင်ခွင့်ပေးခဲ့လိုက်နော်အဲ့ဒီအုပ်စုမှာဟာဇတ်ဥစမန်ဂနီရဇီအလာဟူတာလာအန်ဟူတခင်ကြီးလည်းပါတယ်လို့တမန်တော်မြတ်ကြီးဆလလာဟူအလိုင်ဆမ်ရဲ့တမီးတော်ဟာဇတ်ဥစမန်တခင်ရဲ့ဇနီးရိုကီယာတခင်မလည်းပဲအဲ့ဒီအုပ်စုမှာပါသွားတယ်အဲ့ဒီလိုနဲ့ဒုတိယအုပ်စုတစုထပ်ပြီးတော့ဟာဘရှာကိုဟီဂျရတ်လုပ်သေးတယ်အဲ့ဒီအုပ်စုကတော့အုပ်စုမှာအရေးအတွက်တော်တော်များသွားပြီအမျိုးသား82ယောက်သို့မဟုတ်83ယောက်အမျိုးသမီး18ယောက်စုစုပေါင်းအယောက်100ကျော်ဟာဘရှာကိုထပ်ပြီးတော့နော်ဒုတိယအကြိမ်ဟီဂျရတ်လုပ်လိုက်သေးတယ်ဒါကြောင့်တမန်တော်မြတ်ကြီးဆလလာဟူအလိုင်စလမ်နတ်ဂျာရှိဘုရင်ကိုတမန်တော်မြတ်ကြီးတော်တော်လေးဂုဏ်ပေးခဲ့ဘာကြောင့်လဲတမန်တော်မြတ်ကြီးမက္ကာရဲ့နော်တတန်းမှာအစ္စလာမ်ရဲ့အချိန်တွေမှာဗတ်ပေါင်းစုံကနေနှိပ်ကွနေတဲ့အချိန်ဆွာဘာတွေကိုထွက်ပေါက်တစ်ခုအနေနဲ့ဟဘရှာကိုလွတ်ပေးလိုက်တာဟဘရှာမှာနတ်ဂျာရှိဘုရင်ကလွတ်လွတ်လပ်လပ်နေထိုင်ခွင့်ပေးခဲ့တဲ့အတွက်တမန်တော်မြတ်ကြီးဆလောဆမ်နတ်ဂျာရှိဘုရင်ကိုတလောက်ကုန်ပေးခဲ့တယ်နတ်ဂျာရှိကွယ်လွန်သွားတဲ့တရင်ကြားတဲ့အခါမှာတမန်တော်မြတ်ကြီးဆလလာဟူအလိုင်ဆမ်နတ်ဂျာရှိအတွက်ဂါအီဘာနာဂျနာဇာနမတ်ဖတ်ပြီးခဲ့နော်ဂါအီဘာနာဂျနာဇာနမတ်ဆိုတာရှိတယ်နတ်ဂျာရှိကကွယ်လွန်သွားတာကဟိုအီသီယိုးပီးယားမှာနော်ဟဘရှာမှာတမန်တော်မြတ်ကြီးကမက္ကာမှာသူ့ပေမဲ့နော်တမန်တော်မြတ်ကြီးဆလောဆမ်မက္ကာမှာမဒီနာမှာတမန်တော်မြတ်ကြီးဆလောဆမ်မဒီနာကနေပြီးတော့နတ်ဂျာရှိအတွက်ဂျနာဇာဖတ်ပေးခဲ့နော်သူ့ပေမဲ့အဲ့ဒီမှာလဲမစအလာတချို့ရှိတယ်ဂါအီဘာနာဂျနာဇာနမတ်ဖတ်လို့ပိုင်လားနော်ကျွန်တော်တို့မစလက်ပါတော့ဂါအီဘာနာဂျနာဇာနမတ်တုံးကဖတ်လို့မပိုင်ပါဘူးဂါအီဘာနာဂျနာဇာနမတ်ဆိုတာဂျနာဇာရှိမှမရှိဘူးတယောက်ကဆုံးသွားတာအဝေးကြီးမှာဆုံးသွားတာတို့ပေမဲ့အဲ့ဒါကိုနောက်အဝေးကြီးတနေရာနေလှမ်းဖတ်ပေးတာဒါကျွန်တော်တို့ရဲ့မစလက်မှာတော့ဖတ်လို့မပိုင်ပါဘူးဒီတော့တမန်တော်မြတ်ကြီးဆလလာဟူအလိုင်ဆမ်ဘာလို့ဖတ်ခဲ့တာလဲဒါဆိုရင်ဒါနဲ့ပတ်သက်ပြီးဟာဒီသ်ပညာရှင်တွေကအချက်2ချက်တင်ပြတယ်တစ်ချက်ကဒါဒီတမန်တော်မြတ်ကြီးကိုပဲတီးတန့်အလတ်ရှင်ခွင့်ပြုထားလို့တမန်တော်မြတ်ကြီးသက်တီးတန့်ခွင့်ပေးထားတဲ့အတွက်တမန်တော်ဂါယီဘာနာဂျနာဇာနမတ်ဖတ်ခဲ့တာဖြစ်တယ်တမန်တော်ဘေးဆွာဘာဟူမှဘေးအကြောင်းနဲ့မှဂါယီဘာနာဖတ်ဖို့အတွက်တမန်တော်ခွင့်ပြုချက်ကျန်တဲ့သူတွေကိုမပြီးခဲ့နောက်တဲ့ဖြစ်နိုင်ခြေတစ်ခုကဘာလဲဆိုရင်တမန်တော်မြတ်ကြီးဆလလာဟူအလိုင်ဆမ်ဂါယီဘာနာဂျနာဇာနမတ်ဖတ်ဖို့ရက်တဲ့အချိန်ဖရစ်တာတွေကနဂျာရှိရဲ့လာရှ်ကိုယူလာပြီးတော့တမန်တော်အရှိမချပေးခဲ့တယ်အဲ့ဒီအတွက်တမန်တော်မြတ်ကြီးဆလလာဟူအလိုင်ဆမ်လာရှ်မရှိဘဲနဲ့ဂါယီဘာနာဂျနာဇာဖတ်ခဲ့တာဖြစ်တယ်သူ့ပေမဲ့ကျွန်တော်တို့ဖတ်လို့မပိုင်ပါဘူးနော်တချို့ဖတ်တဲ့သူတွေရှိကြနော်ဒါရှရီယတ်မှာမရှိတဲ့အလုပ်တစ်ခုပဲဖြစ်တဲ့ဂါယီဘာနာဂျနာဇာနမတ်ကဒီတော့ဒီဆူရာကိုချပေးရတဲ့ရည်ရွယ်ချက်ကလည်းဒါပဲဒီတော့အလတ်ရှင်အလတ်ရဲ့အစီအမံရှိနေတဲ့တချို့ကိစ္စတွေကနော်ဖြစ်ရကနောက်မှနော်သူ့ပြင်မဲ့အဲ့ဒီဖြစ်ရကထွက်ပေါက်ကအရင်ရောက်လာတာရှိတယ်နော်ဥမာဖြစ်ကျွန်တော်တို့ဘဝတွေမှာလည်းကြုံဘူးလိမ့်နော်ပစ္စည်းတစ်ခုကဒီနေ့ရောက်လာတယ်အဲ့ဒီပစ္စည်းဒီနေ့အသုံးဝင်မှမသိဘူးနော်နောက်4-5လလောက်နေမှအချောင်းကြီးအရေးကိစ္စအကြီးကြီးတစ်ခုကြုံတော့မှဟိုတစ်ချိန်ကအသုံးမဝင်လို့ကြောင်ထိုးထားတဲ့ပစ္စည်းကရုတ်တရက်ကောက်ပြီးအသုံးဝင်သွားတာရှိတတ်နော်ဒီတော့ဖြစ်ရကနောက်မှလာတယ်အချောင်းကံကအရင်လာတယ်နော်ဒီတိုင်းပဲဒီတော့ဆူရာမရိယမ်ကိုအလ္လာဟ်ရှင်အရင်ချပေးလိုက်နော်ဒီဆူရာမရိယမ်ကဘယ်မှာအသုံးဝင်သွားလဲဒီဆွာဘာတွေအတွက်နဂျာရှိဘုရင်ကိုအစ္စလာမ်နဲ့ပတ်သက်ပြီးရှင်းပြတဲ့နေရာမှာအသုံးဝင်သွားတယ်ဆွာဘာတွေအတွက်နော်အဘရှာနိုင်ငံမှာလွတ်လွတ်လပ်လပ်နေထိုင်ခွင့်ရဲ့အကြောင်းကံပြတ်သွားတယ်လိစာအတက်မေးစင်ကြီးနောက်များခင်များဒီတော့ဒီဆူရာမရိယမ်မှာအလ္လာဟ်ရှင်မြတ်ကအဓိကခေါင်းစဉ်ကြီး3ခုကိုတင်ပြထားတယ်တစ်ခုကတောဟီဒ်ဖြစ်တယ်နောက်တစ်ခုကရီဆာလတ်ဖြစ်တယ်နောက်တစ်ခုကဂျဇာအီအမလ်ကောင်းတဲ့အစာပေးခြင်းဖြစ်ကုရ်အာန်ကျမ်းတော်မြတ်မှာဒီဆူရာမှမဟုတ်ပါဘူးဆူရာပေါင်းမြောက်များစွာရဲ့အဓိကတင်ပြတဲ့အကြောင်းအရာပြန်ကြည့်မယ်ဆိုရင်ဒါပဲတောဟီဒ်ကိုအလ္လာဟ်ရှင်တင်ပြမယ်ပြီးတဲ့အခါမှာရီဆာလတ်ကိုတင်ပြမယ်ပြီးတဲ့အခါမှာဂျဇာအီအမလ်ကောင်းတဲ့အစာပေးခြင်းကိုတင်ပြမယ်ဒါဒီဆူရာတိုင်းနီးပါးမှာဒီအကြောင်းအရာ3ခုကိုပဲခြုံငုံပြီးတော့အလ္လာဟ်ရှင်တင်ပြနေတာဖြစ်
နော်ဒီတိုင်းပဲဆူရာမရိယမ်မှာအလ္လာဟ်ရှင်မြောက်များစွာသောနဗီတမန်တော်ရဲ့ဝါတရားတွေဖြစ်ရတွေကိုယူလာတယ်တမန်တော်ဇကရီယာအလိုင်စလမ်တမန်တော်ယဟယာအလိုင်စလမ်တမန်တော်အီဆာအလိုင်စလမ်တမန်တော်အီဗရာဟင်အလိုင်စလမ်မူဆာအလိုင်စလမ်ဟာရူန်အလိုင်စလမ်တို့နဲ့အတူမရိယမ်သခင်မရဲ့အကြောင်းဒီဆူရာထဲမှာကျွန်တော်တို့လေ့လာသိရှိခွင့်ရမှာဖြစ်ပါတယ်ဒီစာအတင်မေဆွေညီနောင်များခင်ဗျဒီဆူရာရဲ့အစကိုအလ္လာဟ်ရှင်နော်ဟူရူဖ်မုကတ်တောအာတ်နဲ့စထားတယ်ဟူရူဖ်မုကတ်တောအာတ်ဆိုတာကကျွန်တော်ဆူရာယူဆုဖ်ရဲ့အစမှာလည်းရှင်းပြခဲ့တယ်နော်အဲ့ဒီစကားလုံးတွေကနော်တွေးဖတ်လို့မရဘူးခွဲဖတ်ကြတယ်မုကတ်တောအာတ်ရဲ့အဓိပ္ပာယ်ကလည်းခွဲခြင်းခံထားရတဲ့စကားလုံးတွေလို့အဓိပ္ပာယ်ရနော်ဥမာဖြစ်ကျွန်တော်တို့ကုရ်အာန်ရဲ့အစမှာအလီဖ်လာမ်မီမ်ဖတ်နော်အဲ့ဒါကိုကျွန်တော်တို့စပ်ဖတ်လို့မရဘူးတစ်လုံးချင်းစီအလီဖ်ကလာမ်ကမီမ်ကတစ်လုံးချင်းစီဖတ်အလီဖ်လာမ်မီမ်အဲ့ဒီလိုဖတ်နော်ဒီတိုင်းအဲ့ဒါကိုဟူရူဖ်မုကတ်တောအာတ်လို့ခေါ်တယ်နော်တွဲမဖတ်ရဘူးတစ်လုံးချင်းစီဖတ်ဒီမှာလေးပဲကာဖ်ဟာယာအိုင်ဆာဒ်ဒီမှာလေးတဂျီဒ်ဥပဒေတွေတော့ရှိတယ်နော်များသောအားဖြင့်အာဝမ်တွေကဒီစကားလုံးတွေကိုဖိုင်နည်းနည်းလေးလိုအပ်ချက်ရှိတယ်တဂျီဒ်နော်ကာဖ်မှာရှိတဲ့မတ်ကနော်ဒါမတ်ဒီလာဇင်နေဖြစ်တယ်ကာဖ်မှာဆွဲရဟာနဲ့ယာမှာဒါလောက်ဆွဲစရာမလိုဘူးနော်အိုင်နဲ့ဆာဒ်မှာပြန်ပြီးတော့ဆွဲရနော်ဒီတော့ကာဖ်ဟာယာအိုင်ဆာဒ်အဲ့ဒီလိုမျိုးဖတ်နော်ကာဖ်မှာဆွဲရမယ်ဟာနဲ့ယာမှာဒါလောက်ဆွဲစရာမလိုဘူးအိုင်နဲ့ဆာဒ်မှာများများဆွဲကနော်ဒီလိုမျိုးလေးဖတ်ရမယ်နော်ဒီတော့ဒီစကားလုံးတွေရဲ့ကတော်တော်များများဆူတာတွေရဲ့အစမှာပါတယ်အလီဖ်လာမ်မီမ်အလီဖ်လာမ်ရာနူန်ကာဖ်တောဟာယာစီန်ကာဖာယာအိုင်ဆာဒ်ဟာမီမ်အိုင်စင်ကာဖ်ဒါတွေအားလုံးကဟူရူဖ်မုကတ်တောအာတ်တွေဖြစ်နော်ဟူရူဖ်မုကတ်တောအာတ်တွေရဲ့အဓိပ္ပာယ်ကိုတော့တမန်တော်မြတ်ကြီးဆလလာဟူအလိုင်ဟိဝါဆလမ်လည်းမတင်ပြခဲ့သလိုဟာဒီစ်မှာလည်းပဲတွေ့ရှိရမှာမဟုတ်ပါဘူးဟူရူဖ်မုကတ်တောအာတ်နော်တပ်စီပညာရှင်အများစုကတော့ဒီလိုတင်ပြကြတယ်ဟူရူဖ်မုကတ်တောအာတ်ကအလ္လာဟ်ရဲ့လျှို့ဝှက်ချက်တွေပဲမနေ့ပြန်ကီယာမတ်နေ့ကျရင်အဲ့ဒီလျှို့ဝှက်ချက်တွေကိုအလ္လာဟ်ရှင်ဖင်ဟာပြလိမ့်မယ်ဒါကြောင့်ဒုနီယာမှာနော်တချို့တပ်စီပညာရှင်တွေတင်ပြတယ်အလ္လာဟ်ရှင်နဗီတွေကိုတော့မှအတိမပေးခဲ့ဘူးဟူရူဖ်မုကတ်တောအာတ်ရဲ့အဓိပ္ပာယ်တွေကိုဟူရူဖ်မုကတ်တောအာတ်ရဲ့အဓိပ္ပာယ်တွေဖြစ်နိုင်ခြေတွေကိုတော့တချို့သုံးသပ်တာရှိတယ်အော်ဒီမှာလေးပဲကာဖာယာအင်ဆာရဲ့ဖြစ်နိုင်ခြေပါလေဟာဇတ်အဗ်ဒူလာဘင်အဘာစ်ဟာဇတ်အဗ်ဒူလာဘင်အဘာစ်ကတဖ်ဆီရ်မှာထိပ်သီးပဲနော်တဖ်ဆီရ်နဲ့ပတ်သက်လာရင်ကျွန်တော်တို့တဖ်ဆီရ်နားထောင်ပြီးဆိုရင်အဗ်ဒူလာဘင်အဘာစ်ကနာမည်အင်မတန်ကြားရဘာကြောင့်လဲအလ္လာဟ်ရှင်မြတ်ထံမှာတမန်တော်မြတ်ကြီးဆလလာဟူအလိုင်ဆမ်ကိုယ်တိုင်ဒီလိုဒူဝါပေးခဲ့ဟာဇတ်အဗ်ဒူလာဘင်အဘာစ်ကငယ်ငယ်လေးမိုင်မူနာတခင်မရဲ့တူဖြစ်တမန်တော်မြတ်ကြီးရဲ့ဇနီးတဲ့မိုင်မူနာတခင်မရဲ့တူဖြစ်နော်အသက်6နှစ်9နှစ်ဒီအရွယ်ကလေးကတမန်တော်မြတ်ကြီးရဲ့ပတ်ချာလဲမှာဝဲနေတာဒီကလေးလေးကနော်တမန်တော်ကိုအဲ့ဒီအရွယ်တွေကအရန်ချစ်နော်ဘယ်လောက်ချစ်လဲဆိုရင်တရက်မိုင်မူနာတခင်မကိုလာပြီးပြောတယ်အတော့ကျွန်တော်တခုလောက်ခွင့်ပေးပါဟာဘာခွင့်ပေးရနော်တရက်လောက်အဲ့ချိန်ငယ်ငယ်လေးအဗ်ဒူလာဘင်အဘာစ်က6နှစ်9နှစ်လောက်ပဲရှိသေးတယ်ငယ်ငယ်လေးနော်တရက်လောက်နော်အိမ်မလာအိတ်ခွင့်ပေးပါဘာလို့အိမ်မလဲနော်တမန်တော်မြတ်ကြီးကနေပိုင်းရဲ့အမလီကိုကျွန်တော်တို့အပြင်မှာတွေးခွင့်ရတယ်တဲ့နော်တွေးခွင့်ရတယ်ညပိုင်းကအမလတမန်တော်ညဆိုရင်ဘလို့အီဘာဒတ်လုပ်လဲနော်ဘလို့တဂျွတ်ထဖတ်လဲဘလို့ဒူဝါတောင်းလဲအဲ့ဒီအမလ်ကိုကျွန်တော်တွေးခွင့်မရဘူးဘာဖြစ်လို့လဲညကြတော့တမန်တော်အိမ်မှာပဲရှိတယ်လေအဲ့တော့တရက်လောက်အိမ်မှာလာအိတ်ခွင့်ပေးပါတမန်တော်မြတ်ကြီးကအမလီကိုကြည့်ကျင်တဲ့အတွက်နော်ရီဝတ်တင်မှာလာရှိတယ်အဗ်ဒူလာဘင်အဘာစ်ကတမန်တော်မြတ်ကြီးရဲ့ခြေရင်းလေးမှာအိတ်တယ်ခလီလေးပဲခွေလေးခြေရင်းလေးမှာအိတ်ပြီးတော့အမှန်တကယ်အဗ်ဒူလာဘင်အဘာစ်ကတဲ့ကျွန်တော်အိတ်တာမဟုတ်ဘူးတဲ့ကျွန်တော်အိတ်ချင်ဆောင်းနေတာနော်ကျွန်တော်သိကျင်တဲ့တမန်တော်မြတ်ကြီးပဲအချိန်ထားလေဘလို့အီဘာဒတ်တွေလုပ်လေအဲ့ဒါကိုအနိကလေ့လာခြင်းလို့အဲ့ဒီလိုနဲ့တမန်တော်မြတ်ကြီးဆလောလ္လာဟ်ညအချိန်အေးရထားတယ်တာဂျွတ်နမတ်ဖတ်တယ်အဗ်ဒူလာဘင်အဘာစ်လည်းလိုက်ထားတယ်လိုက်ဖတ်တယ်တမန်တော်မေးတယ်အဗ်ဒူလာဘင်အဘာစ်ကိုဘာဖြစ်လို့ဒီညဒီမှာလာအိတ်တာလဲအဗ်ဒူလာဘင်အဘာစ်ပြောပြတယ်ကျွန်တော်ဒါတွေသိကျင်လို့နော်အဲ့ဒီလိုနဲ့တာဂျွတ်ဖတ်တော့တမန်တော်မြတ်ကြီးရဲ့ဘီနာမှာအဗ်ဒူလာဘင်အဘာစ်ကဖတ်တယ်နောက်ဆုတ်ပြီးဖတ်တမန်တော်ဘီနာကိုခေါ်ဖတ်ခိုင်းတော့အဗ်ဒူလာဘင်အဘာစ်ကမဖတ်ရဘူးကြောက်တလောက်ကြီးကျယ်တဲ့အလ္လာဟ်နဗီရဲ့ဘလို့လို့ရှင်ပြီးတော့ရပ်ပြီးဖတ်ဒီတော့အဗ်ဒူလာဘင်အဘာစ်ကိုတမန်တော်မြတ်ကြီးဆလောလ္လာဟ်တော်တော်လေးသဘောကျသွားပြီးတော့အဲ့ဒီနေ့ညမှာပဲတာဂျွတ်နမတ်မှာဒီလိုဒူဝါတောင်းပေးလိုက်တယ်ယာအလ္လာဟ်ဒီကလေးလေးကိုကုရ်အာန်ရဲ့အီလမ်အလ္လာဟ်ပေးပါနော်အလ္လာဟ်ရှင်နော်ဒီဒူဝါကိုလက်ခံလိုက်တယ်ဘလောက်ထိလက်ခံလိုက်လဲတဖ်ဆီရ်မှာအဗ်ဒူလာဘင်အဘာစ်ကဒီအွမ်မတ်ကဘယင်ပဲဒီအွမ်မတ်ကတာအကြီးကျယ်ဆုံးတဖ်ဆီရ်ပညာရှင်ပဲအဗ်ဒူလာဘင်အဘာစ်ကဘလောက်တောင်တဖ်ဆီရ်မှာအဗ်ဒူလာဘင်အဘာစ်ကိုအားကိုးရလဲဆိုရင်ဆွာဘာကြီးတွေရဲ့ခက်မှာနော်ဟာဒတ်အူမာရဲ့ခက်မှာတော့အဗ်ဒူလာဘင်အဘာစ်အတက်က73နှစ်ပဲရှိသေးတယ်
နော်သူ့ပေမဲ့ဟာဇတ်ဥမာကနော်တော်တော်များများကိစ္စတွေမှာကုရ်အာန်နဲ့ပတ်သက်တဲ့အလူတော်နော်သိကျင်တယ်ဆိုရင်ဆွာဘာတွေကိုခေါ်လိုက်တယ်အဲ့ဒီဆွာဘာတွေခေါ်တဲ့ထဲမှာအဗ်ဒူလာဘင်အဘာစ်ကိုမှမဖြစ်မနေခေါ်တယ်ခေါ်ပြီးထိုင်ခိုင်းတယ်နော်ကုရ်အာန်ရဲ့အလူတော်တွေနဲ့ပတ်သက်ပြီးဟာဇတ်ဥမာမေးပြီးဆိုရင်များသောအားဖြင့်အဗ်ဒူလာဘင်အဘာစ်ကိုအရင်ဆုံးမေးတာရှိတယ်အရင်ဆုံးမေးတယ်အဗ်ဒူလာဘင်အဘာစ်ဒီအာယတ်နဲ့ပတ်သက်ပြီးဘယ်လိုတဖ်ဆီလုပ်မလဲဘာကြောင့်လဲဒီကလေးကိုအလ္လာဟ်ကုရ်အာန်ရဲ့အလင်ပေးတာနော်ဆူရာကဒ်နဲ့ပတ်သက်ပြီးဝါကီယာတစ်ခုလာရှိတယ်နော်ဟာဇတ်ဥမာရဲ့ခေတ်မှာနော်ဟာဇတ်ဥမာကတရားဆွာဘာကြီးတွေကိုခေါ်တယ်အဗ်ဒူလာဘင်အဘာစ်လည်းပါတယ်နော်ဆွာဘာကြီးတွေကိုခေါ်ပြီးတော့ဟာဇတ်ဥမာမေးတယ်နော်ကဒရညကဘယ်ညဖြစ်နိုင်ကြီးအရှိဆုံးလဲဘယ်ညဖြစ်နိုင်ကြီးအရှိဆုံးလဲဆိုတော့ဆွာဘာတွေအမျိုးမျိုးသုံးသပ်ကြအဲ့ဒီလိုနဲ့အဗ်ဒူလာဘင်အဘာစ်ကနော်သူ့အလေရောက်တော့အဲ့ဒီချိန်73နှစ်အရွယ်ခလီပဲရှိသေးတယ်အဗ်ဒူလာဘင်အဘာစ်ကဟာဇတ်ဥမာကိုပြောတယ်ကျွန်တော်စီမှာတော့ကျွန်တော်သုံးသပ်တာတော့ကဒရညက26ရက်နဲ့29ရက်ဂျာညရမ်ဇန်လမှာဖြစ်လိမ့်ဘာကြောင့်လဲနော်အလ္လာဟ်ရှင်ဆူရာကဒရ်ကိုကုရ်အာန်မှာခြာပြီးခဲ့နော်ဆူရာကဒရ်မှာအလ္လာဟ်ရှင်နော်လိုင်လတ်ုလ်ကဒရ်ဆိုတဲ့စကားလုံးလိုင်လတ်ုလ်ကဒရ်ဆိုတဲ့စကားလုံးကိုအလ္လာဟ်3ချိန်အမိန့်ရှိထားတယ်လိုင်လတ်ုလ်ကဒရ်ဆိုတဲ့စကားလုံးမှာနော်ဟာရဖ်ပေါင်းအခရာပေါင်း9ခုပါတယ်တစ်လုံးတိုင်းမှာနော်ဒီတော့3ကအမိန့်ရှိထားတဲ့အတွက်9 3လီယာ29ဖြစ်နော်အဲ့တော့29ရက်နေ့မှာကဒရညဖြစ်နိုင်ကြီးအရှိဆုံးပဲဟာဇတ်ဥမာအဲ့ဒီအဆူကိုတော်တော်လေးနှိမ့်ချိုက်သွားတယ်ဒေဇာတဲ့သူတော်တဲ့အပေါင်းတို့ခင်ဗျအဲ့ဒီလောက်ထိကုရ်အာန်နဲ့ပတ်သက်လာရင်အဗ်ဒူလာဘင်အဘာစ်တခင်ကဖြတ်ထိုးညာအဲ့ဒီလောက်ပြေးတယ်နော်ဒီတော့ဒီမှာလေးပဲအဗ်ဒူလာဘင်အဘာစ်ကဒါအဗ်ဒူလာဘင်အဘာစ်ကကောလပေါ့နော်ကာဖာယာအိုင်ဆွာရဲ့အတိတ်ပဲကအဗ်ဒူလာဘင်အဘာစ်ကဒါဒီတဲ့အလ္လာဟ်ရှင်မြတ်ရဲ့နာမတော်တွေကနာမတော်တစ်ခုပဲတဲ့နော်ဒီနာမတော်ဒီလေအလ္လာဟ်ရဲ့နာမတော်ပဲဖြစ်လိမ့်နော်ဟာဇတ်အလီတခင်ကတော့ဗာပြောလေဆိုရင်ဒါဆူရာရဲ့နော်နာမည်ပဲကာဖာယာအိုင်ဆွာဆိုတာအလ္လာဟ်ရှင်ဒီဆူရာနဲ့ပတ်သက်ပြီးပေးထားတဲ့နာမည်မို့လို့ဖြစ်လိမ့်နော်ဟာဇတ်ရှာဝလီယူလာမုဟဒ္ဒစ်ဒေလဝီရဟမတုလာအလိုင်တခင်ကရှာဝလီယူလာမုဟဒ္ဒစ်ဒေလဝီကလည်းပေါ်သေးသေးတော့မဟုတ်နော်ကျွန်တော်တို့နဲ့ဆိုရင်တော့တိတ်မဝေးဘူးရှာဝလီယူလာလွန်ခဲ့တဲ့အနှစ်300အရင်ကပေါ်ခဲ့တဲ့ပညာရှင်ကြီးဖြစ်သို့ပေမဲ့ကျွန်တော်တို့ဒီတခွင်မှာရှိတဲ့အာလင်တွေအားလုံးရဲ့ဆနတ်ကရှာဝလီယူလာစီမှာသွားပြီးတော့စုံနေနော်ရှာဝလီယူတနည်းအားဖြင့်နော်ဒီဘက်နော်အာရှတိုက်ကဒီဘက်အချမ်းကိုအီလင်ရှာဝလီယူလာတေလာတယ်လို့ပြောရနော်မြန်မာပြည်ကဘင်္ဂလားဒေ့ရှ်ပါကစ္စတန်ဒီဘက်အချမ်းနိုင်ငံတွေရဲ့နော်အာလင်တွေရဲ့ဆနတ်တွေကိုကြည့်လိုက်အစင်ဆက်ဆရာအစင်ဆက်ကြိတ်လိုက်ရင်အားလုံးရှာဝလီယူလာကိုသွားပြီးစုံရှာဝလီယူလာလည်းအင်မတန်မှကိုပဲကြီးကျယ်တဲ့ပညာရှင်အင်မတန်ကိုမှကြီးကျယ်တဲ့ထိပ်သီးပညာရှင်တစ်ပါးဖြစ်နော်ရှာဝလီလာမုဟဒ္ဒစ်တေလဝီနဲ့ပတ်သက်ပြီးမြောင်များစွာသောထူးခြားတဲ့ဖြစ်ရတီလည်းရှိတယ်ဒီတော့ရှာဝလီလာတခင်ကြီးကဘာပြောလဲဆိုလို့ရှင်နော်ဒီကာဖာယာအိုင်ဆွာတို့အလီဖ်လမ်မီမ်တို့အလီဖ်လမ်ရာတို့ဆိုတာကားတဲ့ဒီဆူရာရဲ့အနှစ်ချုပ်အလိုသဘောတွေကိုအလ္လာဟ်ရှင်ဒီမှာနော်ထည့်ထားတာဖြစ်ဥမာအဖြစ်တဲ့ကျွန်တော်တို့တဲ့စကားပြောတဲ့အခါမှာစကားလုံးသုံးဆွဲတဲ့အခါမှာအနှစ်ချုပ်သုံးကြတာပဲဥမာအဖြစ်နော်ဒီတဖ်ဆီကျမ်းထဲမှာဆရာတခင်ကဥပမာပေးတယ်နော်ဥမာအဖြစ်ကျွန်တော်တို့နော်ဥမာအဖြစ်ကျွန်တော်တို့အခုဘွဲတွေပါတယ်မခေါ်ဘူးလား BSc လို့ခေါ်ရင် BSc ရဲ့အရှိကောက်ရှိတယ် Bachelor of Science နော် BE လို့ခေါ်ရင် BE ရဲ့အရှိကောက်ရှိတယ် Bachelor of Engineering နော် MBBS လို့ခေါ်ရင် MBBS ရဲ့အရှိကောက်ရှိတယ် Bachelor of Medicine Bachelor of Science စသဖြင့်ပေါ့နော်နော်ဒီလိုမျိုးအရှိကောက်သူဒီအရှိစကလုံးတွေရဲ့အတူကောက်ဘယ်လိုရှိလဲဒီဆူရာတပုတ်လုံးရဲ့အတူကောက်ကကာဖာယာအိုင်ဆွာဒီသဘောလေးဖြစ်နိုင်တယ်ဆိုပြီးတော့ရှာဝလီမုဟဒ္ဒစ်တေလဝီရဟမတုလာအလိုင်တခင်ကတင်ပြဒီဆူရာရဲ့ပထမဦးဆုံးအာယတ်က ذِكْرُ رَحْمَةِ رَبِّكَ عَبْدَهُ زَكَرِيَّا ဇကရီယာအလိုင်စလမ်ကိုအလ္လာဟ်ရှင်ရည်ညွှန်းတယ်ဇကရီယာအတင်းရဲ့အရှင်ကနော်၎င်းရဲ့ဘန္တာဖြစ်တဲ့ဇကရီယာရဟမတုလာဇကရီယာအလိုင်ဆလမ်ဒီတမန်တော်ကြီးကိုရဟမတ်တော်တွေချပေးခဲ့တယ်အရင်ဆုံးဇကရီယာအလိုင်ဆလမ်ရဲ့အကြောင်းနဲ့အလ္လာဟ်ရှင်စနော်ဇကရီယာအလိုင်ဆလမ်ကဘယ်မှာနေလဲဆိုတော့နော်အာရဘီလိုတော့ယေရုရှလမ်လို့ခေါ်တယ်နော်ကျွန်တော်တို့ဒီဘက်အင်္ဂလိပ်လိုဆိုရင်တော့ဂျေရုဆလင်လို့ခေါ်တယ်နော်ဂျေရုဆလင်မှာဘိုက်တုလ်မက်ဒစ်ဆိုတဲ့နော်ဧရိယာရှိတယ်ဘိုက်တုလ်မက်ဒစ်အဲ့ဒီဘိုက်တုလ်မက်ဒစ်တဲမှာမစဂျစ်အက်ဆာဆိုတဲ့ပလီရှိတယ်နော်ကျွန်တော်တို့ဘိုက်တုလ်မက်ဒစ်လို့ပြောရင်ကျွန်တော်တို့ကပလီကိုပဲလှမ်းပြတယ်နော်အမှန်ကဘိုက်တုလ်မက်ဒစ်ဆိုတာကဧရိယာကိုပြောတာဧရိယာဆိုတာကဥမာဖြစ်ကျွန်တော်တို့နော်ဟာရမ်နယ်နမိတ်ကြီးဘလို့ရှိလဲအဲ့ဒီလိုနယ်နမိတ်အဲ့ဒီဧရိယာဝင်းကြီးတစ်ခုလုံးကိုဘိုက်တုလ်မက်ဒစ်လို့ခေါ်တယ်အဲ့ဒီထဲမှာရှိတဲ့မစဂျစ်အက်ဆာဝေကျောင်းတော်နော်အက်ဆာဝေကျောင်းတော်
နော်ဥမာဖြစ်နော်ဒါကြောက်တရားမျိုးနဲ့ပေါ့နော်ကြောက်တရားမျိုးနဲ့မှရှိတဲ့လမ်း40ပလီလိုမျိုးပေါ့နော်ဘိုက်တူလ်မက်ဒစ်ဆိုတာကနော်အဲ့ဒီလို area ကြီးတစ်ခုလုံးကိုနော်ဘိုက်တူလ်မက်ဒစ်လို့ခေါ်တာနော်အဲ့ဒီထဲမှာမက်စစ်အက်ဆာဆိုတဲ့ပလီလေးပဲပလီတစ်ခုရှိတယ်ဒီတော့မက်စစ်အက်ဆာပဲကျွန်တော်တို့နဲ့ဆိုင်အဲ့ဒီဘိုက်တူလ်မက်ဒစ်ဆိုတဲ့ area ကြီးတစ်ခုလုံးကဒါထွတ်မြတ်တဲ့ area ဖြစ်နော်ကျွန်တော်တို့အခုနမတ်ဖတ်တဲ့အခါမှာကေဗလာဘတ်လက်နော်ကေဗလာဘတ်လက်တယ်ဆိုတာကကျွန်တော်တို့အခုနမတ်ဖတ်တယ်ကျွန်တော်ဒီဘတ်လက်ဖတ်တယ်ကျွန်တော်လက်တဲ့ဘက်ကကာဘာကျောင်းတော်ကြီးတိတ်တယ်မဟုတ်ကာဘာကျောင်းတော်ကြီးရှိရအရက်ကိုလက်ဖတ်တာကာဘာကျောင်းတော်ကြီးရှိရအရက်ကိုလက်ဖတ်တာနော်ကျွန်တော်တို့အခုလက်တဲ့ direction ကိုနော်ပေကျိုးယူပြီးကာဘာနဲ့တွတ်တိုင်နည်းနည်းပါးပါးလွဲတာတော့ရှိကောင်းရှိလိမ့်ကွက်တီတော့ကြာချင်မှကြာကာဘာကျောင်းတော်ရဲ့အဆောက်အဦနဲ့အဆောက်အဦကြီးနဲ့တွတ်တိုင်ပြောတာနော်ဒါကုရ်အာန်မှာအလ္လာဟ်ရှင်ရှတ်ရလို့သုံးထားတယ်နော်ရှတ်ရ်မစဂျစ်အလ်ဟာရမ်မစဂျစ်ဟာရမ်ရှိရအရက်ကိုလက်ဖတ်ခြင်းနော်ကျွန်တော်တို့ဗမာပြည်နဲ့ရန်ကုန်မြို့နဲ့ဆိုရင်မစဂျစ်ဟာရမ်ကဘယ်အရက်မှာရှိလဲအဲ့ဒီအရက်ကိုကျွန်တော်တို့လှည့်ပတ်ဒါကြောင့်ကေဗလာရဲ့ဥပဒေတွေကမစအလာအများကြီးရှိတယ်လူတယောက်ကကာဘာကိုမြင်နေရတယ်မစဂျစ်ဟာရမ်ကိုရဲ့အတွင်းထဲမှာရှိနေတယ်ဆိုရင်သူ့အတွက်လာဇင်ကာဘာကျောင်းတော်ကြီးကိုလှည့်ပြီးတော့ဖတ်ကသူ့အတွက်အရေးကြီးတယ်နော်ဒီတော့ထားပါတော့ကာဘာကဒီလိုရှိနေတယ်ဆိုရင်ဒီဘက်ကလူကဒီလိုလှည့်ရမယ်ဒီဘက်ကလူဒီလိုလှည့်ဒီဘက်ကလူဒီလိုလှည့်ဟိုဘက်ကလူဒီလိုလှည့်အားလုံးပတ်လက်ကာဘာကိုဝိုင်းပြီးတော့မျက်နှာမူတားရနော်ဒါဟာရမ်ကအတွင်းထဲမှာရှိနေတာအကယ်၍အခုလူတယောက်ကဟာရမ်ကအပြင်ကိုရောက်လာပြီဟာရမ်ကအပြင်သူကာဘာကြီးကိုမမြင်ရတော့အဲ့ဒီလိုဆိုရင်ဘာကိုမျက်နှာမူရမလဲဟာရမ်ကိုကျောင်းတော်ကြီးကိုမျက်နှာမူရဟာရမ်ကိုကျောင်းတော်ကြီးကိုမျက်နှာမူရနော်ဒီတိုင်းပဲလူတယောက်ကမကာရဲ့အပြင်ကိုရောက်လာပြီဘယ်ကိုမျက်နှာမူရမလဲသူနမတ်ဖတ်ဖို့အတွက်မကာမျိုးရှိတဲ့နေရာကိုသူမျက်နှာမူရကျွန်တော်တို့ဆိုရင်တော့ဒါမကာမျိုးရှိတဲ့အရက်ကိုကျွန်တော်တို့မျက်နှာမူတယ်နော်ဒီနေရာမှာလည်းပဲကျွန်တော်တို့ကေဗလာရဲ့မစအလာတိတဲ့နော်တဖ်စင်နဲ့တော့မဆိုင်ကိုကျွန်တော်ကြုံလို့တင်ပြတာပေါ့နော်ကေဗလာမှာကျွန်တော်တို့မြန်မာပြည်မှာဆိုရင်အနောက်အရက်ကိုကျွန်တော်တို့လှည့်ဖတ်နော်ဒါဒီနော်ကျွန်တော်တို့မြေပုံရတိုင်းမယ်ဆိုလို့ရှင်ဒါမကာရွှေမြို့တော်ဒီအနောက်အရက်မှာရှိတဲ့အတွက်နော်သို့ပေမဲ့ရှရီအတ်ကဒါလောက်အတိမ်ဆောင်ကိုခွင့်ပြုထားတယ်22ပိုင်းတစ်ပိုင်းဒီဂရီ22ပိုင်းတစ်ပိုင်းဒီဂရီအတိမ်ဆောင်ခွင့်ပြုထားတယ်ဒီတော့ကေဗလာကဒီတဲ့တဲ့ဆိုရင်ကျွန်တော်ဒီလောက်အတိုင်းဒါ22ပိုင်းတစ်ပိုင်းဆိုတာက45ဒီဂရီရဲ့တော်ဝက်ဖြစ်တယ်နော်ကျွန်တော်တို့ဒါကတဲ့တဲ့မျက်နှာမူရအရက်ဆိုရင်ဒီအထိတိုင်းမယ်ဆို45ဒီဂရီကျွန်တော်ကေဗလာကိုတလောက်အထိမတော်တဆယူဝေပြီးတော့မဟုတ်မတော်တဆစောင်းသွားတယ်ဆိုလို့ရှိရင်လေနမတ်မပြတ်သွားအောင်နမတ်ပိုင်းနော်ဟိုဘက်22ပိုင်းတစ်ပိုင်းဒီဂရီဒီဘက်22ပိုင်းတစ်ပိုင်းဒီဂရီအထိရှရီအတ်ကခွင့်ပြုထားတယ်ကေဗလာနဲ့ပတ်သက်ပြီးတော့လိစာအတမိတ်ဆွေညီနောင်များခင်ဗျာနောက်တစ်ချက်ကဘာလဲဆိုရင်လူတယောက်တနေရာရောက်သွားတယ်ဒီခေတ်ကတော့လွယ်သွားပါပြီအခုကဖုန်းမြေကြီးပေါ်ချလိုက်ရင်လည်းကေဗလာဘယ်နေရာလဲသိရနော်လူတယောက်တနေရာရောက်သွားတယ်နမတ်ဖတ်တော့မယ်ဆိုလို့ရှိရင်နော် तू ဘာလုပ်ကမလဲဆိုလို့ရှိရင်ကေဗလာဘယ်မှာလဲဆိုတာကို तू အရင်ရှာဖွေကျွန်တော်ထင်သလိုရမ်းတမ်းပြီးဖတ်ခွင့်မရှိနော်ဥမာဖြစ်မြန်မာပြည်ထဲမှာဆိုရင်တော့ပြဿနာမရှိဘူးပေါ့နော်အနောက်အရက်ကိုကျွန်တော်လှည့်ပြီးဖတ်လိုက်မြန်မာပြည်မှာလည်းကျွန်တော်တချို့ခရီးသွားမယ်နော်တချို့ခရီးသွားဘယ်ဘက်လှည့်ရမလဲဇဝေဇဝါဖြစ်နေပြီတန်လန်းအိမ်မြောင်လည်းလက်ထဲမှာမပါလာဘူးဖုန်းလည်းလက်ထဲမှာမပါလာဘူးအဲ့ဒီလိုဆိုရင်ကျွန်တော်တို့တဟရီလောက်ကတဟရီဒါလည်းအင်မတန်အရေးကြီးတယ်တဟရီလောက်ဖို့ဝါဂျစ်ဖြစ်သွားတယ်တဟရီဆိုတာဘာလဲကေဗလာဒီဘယ်ဘက်ဖြစ်လဲဆိုတာကိုစူးစမ်းခြင်းအဲ့ဒါတဟရီနော်တာဒီကိုပုံစံ2မျိုးနဲ့လုပ်ရမယ်တခုကပဝင်းကျင်မှာမွတ်ဆလမန်ရှိတယ်ဆိုရင်သူ့ကိုမေးရမယ်မေးဟာမမေးလူတွေရှိပါရဲ့မမေးကိုထင်တဲ့ဘက်ကိုဖတ်လိုက်တယ်လွဲသွားတယ်ဆိုရင်အဲ့ဒါနမတ်မပိုင်ဘူးပဝင်းကျင်မှာမေးစရာလေလူတယောက်မှမရှိဘူးဆိုရင်ကောင်းကင်အနေထားကိုကြည့်ပြီးတော့ကိုယ့်ဘက်ကနေပြီးတော့ဘယ်ဘက်ဖြစ်နိုင်ချေရှိလဲဆိုတာကိုဆုံးဖြတ်ချက်ချနော်မကောင်းကင်အနေထားကိုကြည့်တယ်တချို့ကြေကြည့်တတ်တယ်ဟာဒူဝင်ကျဲဘယ်ဘက်မှာရှိနေရင်ကေဗလာကဘယ်ဘက်ဖြစ်လိမ့်မယ်နော်အဲ့ဒီလိုကြည့်ပြီးတော့အရင်ဆုံးဖြတ်ချက်တစ်ခုချရမယ်ချပြီးတော့ကျွန်တော်ဖတ်လိုက်နမတ်ကိုဖတ်ပြီးတဲ့နောက်ပိုင်းမှာဆလမ်လှည့်ပြီးသွားမှလူတယောက်ကလာပြောမယ်ဟာခင်ဗျာနမတ်ဖတ်တာကေဗလာလွဲနေတယ်ပြောရင်ပြန်ဖတ်เสียမလို့ဘာကြောင့်ပြန်ဖတ်เสียမလို့လဲကျွန်တော်တဟရီလုပ်ခဲ့တယ်မဖတ်ခင်စူးစမ်းခဲ့တယ်မစူးစမ်းမဲနဲ့ကိုယ့်ကိုရန်တမ်းဖတ်လိုက်တော့ဖတ်ပြီးတော့မှကေဗလာမှန်မှန်သိတယ်ဆိုလို့ရှိရင်အဲ့ဒါပြန်ဖတ်ဒီတိုင်းပဲနမတ်ဖတ်နေတဲ့အချိန်လူတယောက်ကဘီနာနေလာသတိပေးတယ်ခင်ဗျာဒီဘက်ဆောင်ဟိုဘက်ခင်ဗျာခင်မလားနော်အဲ့ဒီလိုဆိုရင်ကျွန်တော်ဘာလို့နမတ်ထဲမှာနေလိုက်ဆောင်အောင်နော်တခါကျွန်တော်လေးတစ်ခေါက်ကြုံဘူးတယ်မော်ကျွန်းသွားတာနော်သင်္ဘောပေါ်မှာနမတ်ဖတ်တော့သင်္ဘောကကောရမတို့ကေဗလာဟုတ်နေတယ်ဖတ်နေတာနော်ပြီးတော့သင်္ဘောကွေးတော့အားလုံးလိုက်လှည့်ရတယ်စသဖြင့်ပေါ့နော်ဂျမတ်ကြီးတစ်ခုလုံးလိုက်ပြီးတော့လှည့်ရတယ်သင်္ဘောကွေးတဲ့အချိန်ကျရင်
နော်အဲ့ဒီလိုမျိုးကျွန်တော်တို့ဥမာနမတ်ဖတ်နေတဲ့အချိန်ကြတော့မှနမတ်တဝတ်တပြတ်မှာကေဘလာဘယ်နေရာလေးသိတယ်ဆိုလို့ရှိရင်လေနမတ်ဖတ်လျက်နဲ့ကေဘလာဘက်ကိုကျွန်တော်တို့လိုက်ပြီးတော့လဲရလေးစားတယ်မိတ်ဆွေညီနောင်များခင်ဗျာဒီတော့နော်အခုနတင်ပြခဲ့သလိုပေါ့ကိုဖတ်လိုက်တဲ့ကေဘလာဒီ22ပိုင်းတစ်ပိုင်းဒီဂရီနည်းနည်းဟိုဘက်ဒီဘက်အတိန်ဆောင်ကိုရှရီယတ်ကမှာခွင့်ပြုထားတယ်ရှရီယတ်ကခွင့်ပြုထားတယ်အဲ့ဒီတော့ဘာမှပြဿနာမရှိဘူးနမတ်လည်းပြန်ဖတ်เสียမလို့လေးစားတယ်မိတ်ဆွေညီနောင်များခင်ဗျာဒီတော့ဒီဆူရာမှာနော်အလ္လာဟ်ရှင်ဇကရီယာအလိုင်စလမ်ရဲ့အကြောင်းဥစားတင်မြအရှာဘေးချိန်လည်းမသိဆေမလေနော်ခွန်နိုင်အားစားဒီတော့ဇကရီယာအလိုင်စလမ်နဲ့ပတ်သက်ပြီးတော့တပ်စစ်ကျမ်းမှာတင်ပြတယ်ဇကရီယာအလိုင်စလမ်ကမတ်ဒူရ်ဖြစ်တယ်မတ်ဒူရ်ဆိုတာကနော်လက်လုတ်လက်စားအလုသမားတစ်ယောက်ဖြစ်တယ်နော်အလုလုပ်တယ်ကိုလက်နဲ့ကိုအလုလုပ်တယ်နော်ဒီတော့နော်ဘူခါရီကျမ်းမှာလာရှိတယ်နော်အင်မတန်မှကိုပဲဆက်ဆုပ်ဖွယ်ကိစ္စလုံးရတည်တဲ့ကတခုကဘာလဲဆိုတော့လူတယောက်ရဲ့အလုတ်ကိုကြည့်ပြီးတော့အထင်မြင်သေးခြင်းနော်ဒီနေ့ကျွန်တော်တို့အများကြီးလူတွေရှိတယ်နော်လူတယောက်ကဟိုဘယ်လိုပြောမလဲကုမ္ပဏီရုံးခန်းမှာနော်စုံလေကလထံမှာထိုင်နေတယ်ဆိုရင်အထင်အကြီးတယ်နော်အပြင်မှာအလုတ်လုပ်နေတဲ့အလုတ်သမားဖြစ်ကြီးနော်အဲ့ဒါနဲ့တွေမဲ့လူတယောက်ကိုအထင်သေးရောရတယ်ဘာလဲသူနော်လက်လုတ်လက်နီစားတနေ့လုတ်တနေ့စားနေရတာပါကွာနော်လူတယောက်လက်သမားလို့ကြာပူတော့နော်လက်သမားပါကွာနော်စသဖြင့်ပေါ့ဒီလိုဟာဒီသ်တော်မှာတမန်တော်မြတ်ကြီးအမိန့်ရှိတယ်အင်မတန်မှကိုပဲနှိပ်ကြတဲ့စိတ်ဓာတ်ထဲမှာဒါလည်းပါတယ်လူတယောက်ကအလုတ်ကိုကြည့်ပြီးတော့သူ့ကိုနော်အထင်မြင်သေးသွားခြင်းဒီတော့ကျွန်တော်ဒီမှာကြည့်ဒီဇကရီယာအလိုင်စလမ်ဘာလုပ်ခဲ့လဲနော်ဇကရီယာအလိုင်စလမ်နော်မတ်ဒူရ်ဖြစ်တယ်နော်ဒီတိုင်းပဲအများတမန်တော်မြတ်ကြီးဆလလောအလိုင်စလမ်စိတ်ကြောင်းခဲ့တယ်ကျွန်တော်တို့ဘာသွားပြောနော်ဒီတိုင်းပဲတချို့နဗီတွေရှိတယ်ဆက်ချုပ်အဝတ်ချုပ်ခဲ့တယ်နော်တခြားနဗီတွေရှိတယ်နော်ဗဘဲလုပ်ခဲ့တယ်ဒီလိုမျိုးအများကြီးနဗီတွေရှိတယ်ဒီတော့ဘယ်အလုတ်ကိုမှအလုတ်ကိုကြည့်ပြီးအထင်သေးခွင့်မရှိဘူးလူတယောက်ကိုဒါနဲ့ကြည့်ပြီးအတင်ကြီးတာသေးတာလို့ဒီလိုဟာလာရှာနေတယ်ဒီလိုဟာရမ်ရှာနေတဲ့သူကိုသူ့မုန်းတယ်ယွန်းရှာတယ်ဟာလာရှာနေတဲ့သူအထင်ကြီးတယ်ဒါမှန်ကန်တဲ့လုပ်ရက်နော်လူတယောက်ကုမ္ပဏီရဲ့နော်လုံးဝအခန်းထဲမှာထိုင်ပြီးအင်မတန်မှကိုပဲခန့်ညားတဲ့ကလထိုင်မှာထိုင်ပြီးရှာနေတာကဟာလာမဟုတ်ဘူးဆိုရင်နော်ဟိုတယောက်ကအလုသမားလက်လုတ်လက်စားသို့ပေမဲ့တနေ့လုတ်တနေ့စားဆိုပေမဲ့သူရှာနေတာကဟာလာဆိုရင်ဘသူကပို့ပြီးတော့အလိုက်ရထံတော်ပါမှာထွန်းမြတ်မလဲလေးစားတဲ့သူတော်တဲ့အပေါင်းတို့ခင်ဗျာဒါကြောင့်ဒါကကျွန်တော်တို့ကဘယ်လိုပြောမလဲဟိုတိုက်ဆိုင်ရည်ရွယ်ပြီးဖြစ်တာတော့မဟုတ်ဘူးဒါမှစိတ်ကဖြစ်နေတတ်တယ်လူတယောက်ရဲ့အလုတ်ကိုကြည့်ပြီးတော့သူ့ရဲ့အစဉ်အတန်းကိုဆုံးဖြတ်မိတတ်နော်အဲ့ဒီစိတ်ကိုဖျောက်ပြတ်ကမယ်အလုတ်ကအဓိကမဟုတ်ဘူးသူ့ရဲ့ရှာဖွေမှုဟာဒါလည်းအဓိကဖြစ်ပါတယ်အလ္လာဟ်ရှင်ကျွန်တော်တို့အားလုံးကိုတင်ပြပါအချက်လက်များလိုက်နာနိုင်တဲ့တောဖစ်ချင့်မြတ်တော်မူပါသည်